Along with in a certain now. And I'm that they came up, yeah, by champion the Piashin. And what that don't, and you so with a ship of Buzo, whom your man shop, Javaso. Namo Tadda Bhagavato Arahato Dhamma Dhammo Tadda Namo Tadda Bhagavato Arahato Dhamma Dhammo Tadda Namo Tadda Bhagavato Arahato Dhamma Dhammo Tadda Nandu Dinandami Alo, Minglava, Dinit Natao, Nasatapune, Ulava, Nasaya. Good in the Sagaro, Wipadana Pono, Wipadana Suraga, Kanda, King Apide, Neighbambu, Jojin and Poguri, Jinde, Tia. Through Kanda Epigo Giara Pono. Hello, Kanda Epigo Gidakama, Tila without deed. Kanda machine. She be for we out the body and we go teaching us when Tila Sinjia made. Arajido Tila, a dog or Yijida Pia. Pido, Tagasia Coma Bono, Shima Boragodane, Marara Shide, Dili, Pedetaya, and Ro Tapino. Dili, Pedetaya. Noro La Peño Noro Ludaha La Peño, Pinya Net the Coa Billy, Pilama, Padetaya, Tibido Satan Pinya Sambawi Seco, Tanadalo, Temido, Kandama, she needed the Bodiago, Shumaya made Eddie Malebe Tila Yejibon, Yorana Trillion, Nothing Tila stood it. Count the Kujindiaha Logola, Naban Drebe Yijida Lazo, Mohoba Loki, Luda, Dwele Yiji Pilaga Loki Loco Loki ga the ones at the bomb Yoda. Tilada she need a pair laboma, Tilashi do that Mahod Lu Net Tilashi Lu Pime Napime Tilao chicken be the muddy 2 town yin Pima Pime Lu Net Bido Pima Masoin such a Lee such a Ruba such a Liga Aruba labor Tago Loki look Kanda Nyaya will Jimmy Logo drum, maybe I'm winning the labe. I don't go the neighbor, no? Logi man, the la Yijibon Ligo, Yobo, Seku Tabane. The actual matter near Yachi, my own mouth, not the nigger. The nigger totally labini. Omari Didaraga, group Dama. Guru Dama a late Tabido, Chiame, dear. Idia would Jinganaga Guru Dama Guruga time Nanga Damaga dear. Guru time she did Luri Jinder dear. Arao Guru Damaruto, down there, Yijidu. Diana better be Miss of Yaga. Okay, no? Miss of your horror tinga. How did be more, Sido Mava. A John Diagaro, Jahan about John Dube.
တောင်ထိမှရှိတဲ့တထေးတငယ်ချင်းတွေစုပြီးတော့ရမ်းဝလာကြတယ်သူတို့ကနှစ်ပါးတွဲနေလေးရှိတာဟုတ်တည့်ရကြတော့အစီရဝတီမြင့်မှာရေသွားချိုးတာရေချိုးပြီးတော့ကိုမှရေဆိုနေသေးတာဟုတ်နေစာလုံးမဲ့ပေါ့တက်တော့မှထိုင်ပြီးတော့နေစာလှုပ်တဲ့ချိန်လုံတဲ့ချိန်ပေါ့အဲ့ဒါနဲ့တဘွားလုံးတင်းတော့မယ်တရားကြောင့်ပြောနေကြတာအဲ့ဒီချိန်မှာပဲဟင်းသားနှစ်ကောင်ပြန်လာရောဦးစင်းပါပြောတယ်အဲ့ဒီဟင်းသားနှစ်ကောင်မှာတကောင်ရဲ့မျက်လုံးကောင်ကထိအောင်ပြလို့ရတယ်တော့ဘာမဖြစ်နိုင်တာရှင်ဗျာဟိုဒီလောက်ဝေးတာကြီးရှင်ဗျာဒီဘက်မျက်လုံးပဲမဟုတ်ဘူးဟိုဘက်မျက်လုံးမှာပေါက်သွားစီရမယ်မဖြစ်နိုင်ဘူးရှင်မျက်လုံးကမဖြစ်နိုင်ဘူးရှင်မျက်စောင့်ကြည့်လိုက်ပြီးပြမယ်ပေါ့ဖြစ်နိုင်တယ်ပြောရင်ပြစ်ချင်မှပြစ်မှာမဖြစ်နိုင်ဘူးပြောတာကိုလူမာလေးမာနရှိတယ်မဖြစ်နိုင်ဘူးကွာပြောရင်တိတ်လို့ပြချင်တာဒါမှတရားမရနိုင်ပါပြောမလုပ်တော့ဘလို့လူတွေမှမသိဘူးတရားမရနိုင်ပါပြောရင်ရနိုင်မှာမဟုတ်ပါဘူးလေဒါမဲ့လောကီကိစ္စမဖြစ်နိုင်ပြောရင်ဖြစ်အောင်လုပ်ပြတာအခုလည်းဒီတိုင်းပဲသူကယဟန်လေတကယ်ဆိုမလုပ်သိမ့်ဘူးပေါ့အဲ့ဒါနဲ့ကြောက်ခဲလေးနှလုံးကိုကောက်လိုက်တယ်တစ်လုံးက3တော့အမြောင်းလေးရှိတယ်တစ်လုံးကချောနေတာတစ်လုံးကိုပြစ်လိုက်တာ3တော့ရှိတဲ့ကြောက်ခဲပြစ်လိုက်တော့အတန်ကြားလို့တဲ့ဟင်းသားကလှက်ကြည့်တဲ့ချိန်မှာနောက်တစ်လုံးလည်းပြစ်တာမျက်စိကဥစဉ်လို့ဒီလိုနေတာမဟုတ်ဘူးဟိုဘက်ဒီဘက်နေတာဟုတ်နှစ်ဖက်စလုံးပေါက်သွားတာမျက်စိကန်းတော့ပြုတ်ကြပြီပေါ့အဲ့လိုပြုတ်ကြတဲ့အချိန်မှာရဟန်းတွေရေချိုးနေတာလေဟဲ့ဒါဘာလို့လက်ချက်တော့ဟိုရဟန်းပေါ့ဘုန်းကြီးလုံနေပြီးတော့ပါဏာတိပါဒသူများအသက်ကိုတတ်ရလားမဖြစ်သင့်ဘူးဒီဘုန်းကြီးတော့ဖျောက်တိုင်မှဖျောက်လာတိုင်တာဖျောက်လာတိုင်တော့ဘုရားပြောတာပေါ့မင်းကွာသင်္ကန်းဝတ်တဲ့ဘုန်းကြီးဖြစ်ပါရဲ့နဲ့ဘာဖြစ်လို့သူများအသက်ကိုတတ်ရတာလေငါဖျားမဖြစ်ခင်တုန်းကကိုစရှိလို့တောင်မှသီလကိုလေငါရဲ့သီလတန်ရှင်းရလားလို့ကိုစတောင်ဖြစ်မိတဲ့လူတွေရှိခဲ့ဘူးတယ်အဲ့ဒါကတော့ကုလိုတိုင်းမှာအတိတ်ကိုပြန်ပြောတာပေါ့နော်ကုလိုတိုင်းကုလိုတိုင်းရလေသိချမ်းသာတာပဲตาရတယ်ဟောပြောတယ်ပြီးတော့အဲ့ဒီဘင်ကလေအစွမ်းတကူရှိတယ်10ရက်တခါ15ရက်တခါနိုင်ငံမှာရှိတဲ့လူတွေအဆင်ပြေအောင်မိုးရွာစေတယ်ကြောက်တော့ကြောက်ဖို့မမဟုတ်အခုကတော့လေမိုးဒုလူပိုင်းမှာဆိုနေမိုးဒုရွာတာပဲမိုးကမရှိဘူးလေအဲ့ဆိုစက်ပစ္စည်းနဲ့အသေးပြီးတော့မိုးရွာချဒါကြောင့်မို့နိုင်ငံတိုးတက်စေခြင်းပါတယ်ဆိုတဲ့လူတွေတရားလေးတော့နားသင့်တယ်တိုးတက်အောင်ဘယ်လိုလုပ်မလဲလူတွေကလေပေါ်မှာတိုက်ဆောင်နေတဲ့လူတွေကြီးမလီနိုင်ငံရဲ့ဘယ်လိုတိုးတက်အောင်လုပ်ပေးမှာပေါ့ဒီကုလိုတိုင်းကိုအုပ်ချုပ်သွားတဲ့လူတွေအကြောင်းကိုသိပြီးရင်ငါတို့ဘာတွေအားနေလဲဆိုသိလာတယ်နိုင်ငံတိုးတက်စေချင်တာလေလောကီလောကောနှစ်ခုစလုံးသမုတ်ပိစုတ်ပံတန္တရာဒီဘဝမှာလည်းပဲချမ်းချမ်းမချမ်းချမ်းသာသာအေးချမ်းနေဖို့လိုအပ်တယ်လို့သိပြီးတဲ့နောက်ဘဝမှာလည်းပဲကောင်းမွန်တဲ့ဘဝပိုင်ဆိုင်ဖို့လိုအပ်သေးတယ်လေဒီကုလိုတိုင်းကိုအုပ်ချုပ်တာကကိုရဗျာမင်းကြီးတင်းနေစရာကိုရဗျာသူ့မှာတားလေးတယောက်ရှိတယ်သားကအရှင်မင်းသားပေါ့ဗျာဘင်းသေးတော့ဘင်းဖြစ်လာတယ်ဖြစ်ဘင်းဖြစ်လာအဲ့ဖျားလောင်းနုလေဖျားလောင်းအုပ်ချုပ်တဲ့နိုင်ငံမှာဘရောမြတ်မှာနေရာမနေဘူးလေပေါ်မှာဖျားလောင်းတော့ရှိတယ်ကိုချင်းတရားနဲ့ဖျားလောင်းနဲ့တွေ့ဖို့မလွယ်ဘူးသားတော်ဖြစ်တဲ့အရှင်မင်းသားကအဖေဆုံးသွားတဲ့ခါမှာသူကဘင်းဖြစ်လာတယ်သူကဖျားလောင်းကုရုတိုင်းနဲ့ဆန့်ကျင်ဘက်နိုင်ငံတစ်ခုရှိတယ်အဲ့ဒါကကာလင်္ကာကုရုတိုင်းမှာလေမိုးတွေကိုရွာကျင်တဲ့ချိန်ရွာခိုင်းရွာပေးတယ်တဲ့အဲ့ဆိုတော့ဗျာမြေတွေကလေအစီပြေးပြီးတော့ဩဇာအနှစ်တွေပြည့်တာကိုစားတော့တဲ့ပုဂ္ဂိုလ်အသက်ရှည်တယ်စီးပွားရေးကြီးပွားရေးကျမ်းမာသလားမမေ့နဲ့အသက်ကလည်းရှည်ပါပြီသူနဲ့ဆန့်ကျင်ဘက်နိုင်ငံကကာလင်္ကာတိုင်းကလေ
yoga and drug ကပေါ်မှာပေါ့ပြီးတော့မိုးခေါင်းပြီးရင်နတ်ဘေးဒီကတော့နှစ်ခုပေါ့ယောဂဘေးအငတ်ဘေးမိုးကခေါင်းနေမိုးလုံးဝမရွာဘူးတဲ့မိုးမရွာတော့ဗျာအပင်စိုက်လို့ဆင်းမပြေဘူးအပင်စိုက်လို့ဆင်းမပြေတော့လူကစားနေရတာလေဘလောက်ပဲနိုင်ငံခြားအတွင်းတဲ့ပစ္စည်းဖြစ်ဖြစ်အဲ့ဒီပစ္စည်းကလည်းမြေမှာစိုက်ရတာပဲလေဒီမှာစိုက်တာတခုမှမရှိဘူးမြေမှာစိုက်ရတာပဲလေမြေကချောင်းနေတော့ဗျာဘလို့မှဆင်းမပြေဘူးမိုးအောင်ခေါင်းရေကရှာတောက်ရည်လည်းမရှိတွေးကြရတော့လူရယောဂဖြစ်ကြယောဂဖြစ်တော့အလုံးမလုံးနိုင်လုံးနိုင်တော့ငတ်ကြအဲ့ဒါနဲ့လေပြည်သူတွေကမကျေနပ်ဘူးငါတို့အုပ်ချုပ်တဲ့ကာလင်ကမင်းကြီးအကျင့်မကောင်းလို့ပဲဖြစ်မှာအဲ့ဒါနဲ့တိုင်းပြည်မှာလူတွေစုလိုက်တယ်အခုခေတ်လို့ပေါ့ဆန္ဒပြပြအရှင်မင်းကြီးတဲ့ဘာတွေလုံးနေတာလဲဒီမှာပြည်သူတွေငတ်နေပြီပြည်သူတွေယောဂဖြစ်နေပြီပြည်သူတွေမိုးခေါင်နေပြီမိုးရွာခိုင်းကြောင်ပဲပြည်သူကတော့ပြောတော့ဘင်းကတော့အပုံရတယ်လားအဲ့ဘင်းကလေခုအားလာလားဘေးနာလူတွေကညှောက်ပင့်နေတာမပြောတာပြည်သူတွေဒုက္ခတော့သူမသိဘူးအဲ့လိုလာပြောမှဟဲငါဘာများမှားပါလဲအဲ့ဒါနဲ့အမတ်တွေနဲ့တိုင်ပင်တာပေါ့လေဒီစမ်းမအောင်ငါကိုချင်းတွေကစစ်ကြည့်ကိုချင်းတွေကစစ်ကြည့်တာတခုမှအပြစ်မရှိဘူးဒါဆိုရင်မိုးရွာစေနိုင်တဲ့အချင်းဆိုတာဘာလဲဒီလားလောရမယ်အဲ့ဆိုရင်ယူတယ်ကွာဒီလားယူနဲ့မရဘူးတဲ့ဥစ္စာတေနမဟာတေနမတော်ဘူးမြတ်တဲ့နေရာမှာမရဘူးတဲ့ရက်ခင်းတဲ့အဲ့ရမှာအဲ့ရမယ်တဲ့အိတ်တယ်ကွာပြည်သူလူသားဆင်ပြေမယ်ဆိုငါဘာမှမဆိုလုပ်ပေးမယ်ဒီလိုဘင်းလည်းရှိသေးတယ်ဗျာလုပ်ပြီးရှာတဲ့သူဒါပေမဲ့ဗျာမိုးကခေါင်ရင်ပဲမရဘူးလေဗျာအပေါ်နဲ့အောက်ညီမဆင်ပြေရအောင်ဘင်းကောင်းပြီးပြည်သူကမပြေဆုံးဘူးလေပြည်သူကပြေဆုံးဘင်းမကောင်းလည်းမရဘူးဘလို့မှဆင်မပြေဘူးဟာကျလာတွေကြာပြီမိုးကလည်းလုံးဝမရွာဘလို့ဖြစ်တာတော့အကျင့်မမှန်လို့လားစဉ်းစားစရာဖြစ်လာအဲ့ဒါနဲ့အမတ်တွေကပြောတယ်ကျွန်တော်တို့နိုင်ငံမှာမိုးခေါင်နေတာတခုတော့ဖြစ်မှာပဲခုလိုတိုင်းမှာရှိတဲ့ဘင်းစီကိုသွားပြီးတော့ဆင်းပြီးတော့လူခံတော့ကောင်းမယ်အဲ့ဒီဆင်းပြီးတော့ရောက်ရင်တော့မိုးရွာလိမ့်မယ်ဘင်းကပြောတာပေါ့ဟဲ့သူများနိုင်ငံရဲ့ယရနာကိုလူခံလို့လူပါမလားအရှင်မင်းကြီးလုံးဝမပူနဲ့တဲ့ဒီဘင်းဟာတဲ့သူ့အသက်ကိုလိုချင်လဲပေးမဲ့လူမျိုးတဲ့မျက်လုံးလိုချင်လဲပေးမဲ့လူမျိုးနိုင်ငံလိုချင်လဲပေးမဲ့လူမျိုးအဲ့လိုလူမျိုးကဆင်းတကောင်မပေးစရာအကြောင်းမရှိဘူးတဲ့အဲ့ဆိုတော့သွားတောင်းကွာအဲ့ဒါနဲ့သူတောင်းခိုင်းရမယ်ပေါ့ပညာနဲ့တက်ဖို့လိုသေးတယ်စကားလည်းကျွယ်မအဲ့ဒါသူမျက်စိမှာတောင်းတာစက္ကန့်ပြဿနာတချို့ရှိတယ်တောင်းတာနဲ့မတူဘူးတိုက်တာနဲ့တူတာလေတောင်းမှမသိတိုက်မှမသိတဲ့လူရှိသေးရဲ့အဲ့မျိုးဒါကြောင့်မို့ငါတို့ကဘယ်သူခိုင်ကောင်းမလဲနိုင်ငံမှာပညာတတ်တာပုံသားတယ်ပညာတတ်တဲ့ပုဂ္ဂိုလ်လွတ်မှာသူမျက်စိမှာသွားတောင်းမှာလေတန်ဖိုးရှိတဲ့ PC သွားတောင်းမယ်ဆိုတော့ပညာတတ်တဲ့ပုဂ္ဂိုလ်လွတ်လိုက်တယ်9ရက်လောက်သွားမယ်ဖြီးကိုမနာတန်းသွားတာ2ရက်နဲ့ကြောက်သွားတယ်ခုလိုတိုင်းမှာအရှိနောက်တောင်မြောက်ဒါလေးကိုမှလည်းပဲလူတန်းတဲ့မန္တကြီးဆောက်ထားတယ်ပြီးတော့နန်းတော်ရှိပြီးတော့မြို့ထဲ6နေရာပေါ့လေဘီရင်က14ရက်15ရက်10ရက်14ဆိုတာကလောက်ကွယ်14နဲ့လောက်ကွယ်တာရှိတယ်15နဲ့လောက်ကွယ်တာရှိတယ်လာပြေလောက်ကွယ်10ရက်ဥပုပ်နေတိုင်းမှာသူကိုယ်တိုင်လှူတာအဲ့ဒါကိုသူကသတင်းရတော့လေကံကောင်းတာပဲဗျာသူတို့ရောက်တဲ့နေ့ကဥပုပ်နေဖြစ်တယ်ဘီရင်ကိုယ်တိုင်လှူမဲ့နေ့ဖြစ်နေတာဒါမဲ့လေလူခံတဲ့ပုံကိုယ်တွေအများကြီးဆိုတော့ဗျာပုံသားတွေကများလိုက်ဘူးဘင်းနဲ့တွေ့ခွင့်များလိုက်ဘူးဒါနဲ့ဘင်းသူတို့ကဘင်းနဲ့တွေ့ကျင်တာကိုဘင်းနဲ့တွေ့ဖို့အချိန်မရှိဘူးဆိုတာသူကတောင်ဘက်တကောက်ကြည့်ရတာတောင်ဘက်မှာသွားဆောင်နေတာထိတ်ဆုံးမှာရောက်နေတာကိုဘင်းလာတာနဲ့လှမ်းအော်တာတယ်ဘင်းကြီးကျမ်းပါပါစေချမ်းသာပါစေအော်တာပေါ့လေသူတို့နိုင်ငံမှာရှိတဲ့လူတွေကအော်စရာမလိုတော့ဘူးလူတွေကကျမ်းမှာချမ်းသာနေတာကျမ်းမှာပါစေချမ်းသာပါစေမကျမ်းမှာလို့အော်တာ
သူတို့နိုင်ငံချမ်းသာတဲ့လူတွေပဲကျမ်းမာတဲ့လူဒါဆိုဘာလို့လာလူခန္ဓာလဲလို့မေးဦးမယ်ဘုန်းကြီးလူခန္ဓာဆင်းနေလူလားမေးလေအဲ့လိုပြန်လိုက်လို့ဟုတ်တယ်မဘင်းလူတာတော့လူခန္ဓာနေတာဗောဗျာဘာပဲပြောလေမွဲလူခန္ဓာမှမဟုတ်တာအဲ့ဒါနဲ့လေအဲ့လိုအော်တော့ဟဲ့ဘယ်သူတွေတော့အော်တော့ကျွန်တော်တို့ကာလင်ကတိုင်းကပြည်သူတွေပါကိစ္စလာတာလေကျွန်တော်တို့နိုင်ငံမိုးခေါင်ရေရှားနေတယ်ဗျာအရှင်မင်းရဲ့ဆင်ပြတော်တူရင်တော့ကျွန်တော်တို့နိုင်ငံဆင်ပြေလိမ့်မယ်ရတယ်ဆင်ပေါ်တန်းဆင်းတယ်ဆင်ကိုပြန်ကြည့်တယ်တဲ့ဆင်မှာဆင်ထားတဲ့ပစ္စည်းတွေပြေဆုံးရဲ့လားတူတဲ့အခါမှာတော့တတိထားဒါကြောင့်မို့ဖျားလောင်းဖြစ်တာဗောဒါကြောင့်မို့ဖျားဖြစ်သွားတာဗောလူခဏီးမှာပစ္စည်းကိုစစ်တယ်တဲ့ငါလူလိုက်တဲ့နေရာမှာတခုခုများချော့နေရင်အလူကံပုံကိုယ်တွေစိတ်ညစ်သွားမှာဆိုလို့နော်ပြင်ထားကြကျွန်တော်မျိုးတော့လူတော့လူတာပဲဒီကိုမဆိုင်ဘူးလာတော့နေမယ်ရှင်ဗျာလူရတယ်နည်းနည်းလေးပက်နေတယ်မင်းကံပေါ့ကွာမင်းရတာမင်းယူပေါ့လုံးမှာဒါကြောင့်မို့ကြံခဲ့တာဒါကြောင့်မို့ဒီလိုမျိုးနဲ့တွေ့တာတန်းတယ်ကိုယ်စိတ်ကမှန်နေဒါကြောင့်မမှန်တဲ့လူနဲ့လာတွေ့တာပဲဘယ်တော့မှလုံးလည်းမပြေဘူးအဲ့ဒါနဲ့စင်ကိုပတ်ပြီးကြည့်တယ်တဲ့စင်မှာစင်ထားတဲ့ယတနာတွေပြည့်စုံရဲ့လားပြည့်စုံပြီဆိုတာနဲ့ကဲမင်းတို့လိုချင်တယ်ဆိုငါတူမယ်ဒီစက်ချနေတယ်ဗျာဒီစက်ကယူပြီးတော့ကဲဗျာမင်းတို့နိုင်ငံမှာအစင်မပြေမှုတွေအစင်ပြေပါစေတော့ဒါကြောင့်ဒီစင်ကိုယူသွားပြောတာဗောရွာသားတွေကယူတော့ပြန်တယ်ဘိုးကမရွာဘူးဘယ်နဲ့ဗျာလူနေတဲ့နေရာမှာတိရစ္ဆာန်လာနေလို့ထူလာမလားဗျာပါတူလာရက်လာကြသွားတယ်ကလေးကမင်းကပြေးတယ်ဟဲ့ဘယ်လိုတော့မင်းတို့ပြောတော့မိုးရွာမယ်ဆိုမင်းကလည်းကိုယ်ကမိုးရွာမယ်မို့တို့ကြီးတယ်မင်းတို့ပြောတော့မိုးရွာမယ်ဆိုပမာတော့မရွာပါလားသူတို့နိုင်ငံမှာဘာဖြစ်လို့လူကျင်တဲ့ချိန်တိုင်းမှာမိုးရွာလာလဲအဲ့ဒါကတဲ့ဘင်ကြီးကိုယ်တိုင်ကျင့်သုံးတဲ့တရားတွေရှိလို့ပါဒါဆိုရင်ကွာမေးအဲ့ဒါကြည့်သွားပြီကာလင်ကမင်းကြီးဟာဘလောက်ပဲသူ့သူကောင်းတယ်လို့ထင်ပြီးနေမှန်ကန်တဲ့ကျင့်ကိုကျင့်နေတာမဟုတ်ဘူးဒါကြောင့်မို့သိစရာရှိတာသိအောင်လုပ်တာကိုယ်တော့ကောင်းနေတာပဲလေသူများအိမ်သွားတဲ့အခါမှာဘယ်သူမှမနှောက်ချတယ်ကိုကဘေးမှာထိုင်ပြီးနေတာပဲဒါမဲ့ဝေဝေစာကုသိုလ်မရှိရင်ဆက်ခံတာပဲလေမင်းတို့ငါဘာလုပ်နေလို့လဲဘာမှမလုပ်လို့ပြောတာပေါ့မင်းတို့ကူလေဒီတိုင်းပဲပကံဆေးရချင်းဆေးလေပကံဆေးလို့သူများကူလို့ဘယ်သူမှအပြစ်မပြောဘူးဘေးမှာဒီတိုင်းထိုင်နေလို့အပြစ်ပြောတာဒါကြောင့်ကိုကောင်းတဲ့ထင်ပြီးထိုင်နေလို့မရဘူးလောကမှာနေရင်လူတွေနဲ့လက်လက်ညှိတွေရှိကိုရှိရမယ်ဒီဘင်ကြီးကလေကုလိုတိုင်းမှာရှိတဲ့ဘင်ဘာကျင့်တယ်ဆိုမသိဘူးရွှေပြားတွေပေးလိုက်တယ်ဒီရွှေပြားမှာရေးခဲ့လွှတ်လိုက်တယ်အဲ့ဒါနဲ့ဗျာမတ်တွေပုံနာတွေသွားတာပေါ့နိုင်ငံတစ်ခုစီကလာတဲ့တန်တမန်ဆိုတော့ဘင်နဲ့ထိတ်တိုက်ပြရတယ်အဲ့ထုံးမှန်ပဲလေဒီမဲ့တွေ့ကြမလို့ဘူးတန်တမန်ကိုအခုကိစ္စတန်အမတ်ပေါ့လာတွေ့တော့တွေ့တာပဲအရှင်မင်းကြီးလူလိုက်တဲ့စင်ကိုပြန်ယူပါဘာဖြစ်လို့တော့မထူးစင်ယူတော့မိုးရမယ်ထင်တာမထူးဘူးတဲ့အရှင်မင်းကြီးမိုးရွာစေတဲ့အကျင့်ကိုပဲပေးပါအဲ့ဒါနဲ့ဘင်ကပြောတာပေါ့မင်းတို့ကငါသိထင်ကြီးနေတာငါမှကိုကုစနဲ့ငါပေးချင်တာပေါ့ဒီတရားကိုဒါမဲ့ငါပေးလိုက်ပြီဆိုငါကိုယ်တိုင်ကိုကုစဖြစ်နေတာဒီတရားပေးလိုက်မင်းတို့လည်းကိုကုစဖြစ်နေဘယ်လိုလုပ်မလဲအရှင်မင်းကြီးဘာများကိုကုစဖြစ်တာတော့တဲ့အဲ့ဒါနဲ့သူပြောပြငါတို့နိုင်ငံမှာတဲ့3နှစ်တခါကျင့်ပါတဲ့ပွဲတော်တစ်ခုရှိတယ်ဒဇမုံလာမှာကျင့်ပါအခုခေတ်ဆိုဒဇမုံနိုင်ပွဲလို့ပေါ့နော်သူကနတ်တွေကိုပူဇော်တာမျိုးပြီးတော့ဘုရင်ကိုယ်တိုင်ကကြောင်စုံမြားတွေကိုအရက်ရှိမျက်နှာရှော့ပြရတာပြတဲ့မှာအောက်ကိုပြတဲ့ရည်တဲ့ပါတာကိုငါလေးတဲ့နေရာတိုင်းပြတဲ့ခါမှာငါမျက်စိနဲ့မြင်ရတာမို့လို့တဲ့
ပါဏာတိပါဒကျွလွန်တယ်ဆိုတာငါမှတန်တရားမရှိဘူးဒါပေမဲ့ကွာရေထဲကိုပြစ်ချလိုက်တော့ငါ့ကိုများထိသွားသလားမသိတဲ့ထိတာမထိတာထောင်းတော့ထိသွားမှကိုတောင်မှစိုးရိမ်တယ်ကွာတာဗျဘူးရင်ချင်းကွာတာမမြင်ရတဲ့အရာထိသွားဘာဖြစ်လဲလို့တွေးမှာပေါ့အဲ့လိုမရဘူးသူကမမြင်ရလို့ကိုငါစိုးရိမ်နေတာတဲ့မြင်ရရင်တော့သိတာကြီးလေဒါကြောင့်မို့ငါကျင့်တဲ့တရားနဲ့ပတ်သက်ပြီးငါမှပြည့်စုံမှုရှိပါမလားဆိုတော့ငါအခုထိတန်တရားရှိတော့တဲ့အရှင်မင်းကြီးရဲ့စေတနာရှိလို့လောက်တာမှမဟုတ်တာဒါအပြည့်လို့ပြောလို့မရဘူးဒါပေမဲ့အရှင်မင်းကြီးကျင့်တဲ့တရားတော့ပြောပြပါအေးဒါဆိုလည်းပြောပြတာပေါ့လူတိုင်းသိပါလေအားပါသေးလားရေးကွာပါဏာတိပါဒဝေရမဏိဘသူရဲ့အသက်ကိုမှမသက်ပါနဲ့လူရပြောမှာပေါ့လူမတတ်ရင်တော်ပြီလေရှင်သားမှာပေါ့ရှင်ဦးလည်းမတတ်နဲ့ကောက်ွယ်ပါဘယ်သတော်ကမှမတတ်ပါနဲ့အာဒိနာဒါနာဝေရမဏိပိုင်ရှင်မပေးတဲ့ပစ္စည်းကိုလုံးဝမယူပါနဲ့ပိုင်ရှင်မပေးတဲ့ပစ္စည်းဆိုလက်စားတာလည်းပါတယ်လုံးဝဘူးလေပိုင်ရှင်မပေးချင်တာလေပြီးတော့ကာမေတုမိစ္ဆာစာတာမမှားတဲ့မိမ20နဲ့ပတ်သက်ပြီးလုံးဝမမှားပါနဲ့မူတာဝါဒအပြောအပြည့်တောင်မှနောက်ပြောင်းပြီးတော့မူတာမပြောပါနဲ့ပြီးတော့အပြည့်အလုံးကိုကျူးလွန်စေတတ်တဲ့သူရမေရိယာမင်းတို့နိုင်ငံမှာမူရည်စေတတ်တဲ့အရာကိုရောင်းလဲမရောင်းပါနဲ့သုံးလဲမသုံးပါနဲ့ဒီနေရာမှာကုတို့ကိုဖျောက်ပြီးတော့မြန်မာနိုင်ငံလေးထည့်ကြည့်ပေါ့ပြည်စုံမှုရှိတာအဲ့ဒီနိုင်ငံကချမ်းသာတယ်တရားဆောင်ရတဲ့မဟုတ်ဘူးလေစီးပွားရေးလုပ်တာဟုတ်နိုင်ငံဆိုစီးပွားလုပ်မှာပဲလေဒါပေမဲ့မတရားဘယ်သူမှမလုပ်ဘူးတဲ့အခုကြည့်အစင်မပြေပါဘူးယောဂဖြစ်နေပါတယ်ဆိုတာကိုဈေးကိုတင်ပြီးတော့ရောင်းကြတာလေမွဲသွားတာလည်းမဟုတ်မရှိတဲ့လူကဝယ်ရမှာရှိတဲ့လူကရောင်းနေတာအဲ့ဒါကိုဈေးတင်ပြီးရောင်းပါတယ်တဲ့ဗျာဟိုကမပေးခြင်းနဲ့ပေးနေရတာလေတနာဖို့သိကောင်းတာပဲဒါကြောင့်မို့နောက်ပြန်သွားပြီးတော့ခုတိုင်းသာသွားပြီးတော့လူဖြစ်လိုက်ခြင်းတည်းဒီပြင်းနဲ့တွေ့ကျင်တယ်လူနိုင်ငံမှာမတရားလုံးဝမလုပ်ဘူးတဲ့ရိုက်တာနှဲတာဖမ်းတာစီတာမရှိဘူးဒါဆိုရင်ဘာလို့ပင်လုံနေသေးတာတော့မေးဦးမှာဟုတ်တယ်လေဘာမှမလုပ်ဘာလို့ပင်လုံနေသေးတာတော့မေးမှာပေါ့ကောင်းကောင်းဆိုဘင်းကတော့ရှင်းရမှာအချုပ်တော်တော့ရှင်းရမှာပဲတကယ်လို့များမကောင်းခဲ့ရင်ဖြည့်ရှင်းဖို့လေကောင်းနေတော့ဖြည့်ရှင်းပေးစရာမလိုပေါ့ဒါကြောင့်မို့သူတို့နိုင်ငံမှာလေကြောင်တောင်းကြက်မပြည့်တာလေတရားမှမရှိဘူးမူရိုးပြီးတော့ရန်တန်နဲ့သွားလို့တရားမှမရှိဘူးအတူယူစရာပေါ့နော်ဒါပေမဲ့ငါကတန်တရားရှိခဲ့တာနော်ငါကျင့်တယ်ငါပါသီလပဲငါအခုထိတန်တရားရှိတော့ငါတတ်မိသလားဆိုတာဒါကြောင့်မို့ငါပါသီလပြည့်စုံဖို့မရှိဘူးထင်တာပဲငါထက်ပြည့်စုံတယ်လို့ဆိုမင်းသွားလိုက်အရှင်မင်းကြီးဘယ်သူစီသွားမလဲပေါ့ငါအမေစီသွားငါမွေးထားတာငါထက်ပူပြီးသီလပြည့်စုံတယ်တဲ့ပဋိဌာကြသားကကိုကျင့်တရားကောင်းနေရင်မိဘဘိုးကိုကျင့်တရားကောင်းမှာပေါ့သူပြောသွားရှင်းရှင်းလေးလေငါကတန်တရားရှိတယ်ဒါပေမဲ့ငါအမေနဲ့ပတ်သက်ငါလုံးဝတန်တရားမရှိဘူးတော်တော်လေးပြည့်စုံလုံးနဲ့ပြောရမှာပဲကိုမွေးလိုက်တဲ့သားတော်မှာကောင်းနေကိုလည်းကောင်းဖို့လိုတာပေါ့တချို့ကမကောင်းဘူးမိဘတွေကသူတို့ကိုသူတို့ဘာထင်လဲမသိမွေးလိုက်ပြီးထင်တာပေါ့မရဘူးဗျသားသမီးရဲ့လေးစားခံထိုက်တဲ့ဂုဏ်ရှိဖို့လိုတယ်တော့သားသမီးကညွှန်ပြတဲ့ခါမှာလက်ခံပြီးတော့ဖြည့်ရှင်းရမယ်ဂုဏ်လေးရှိရမယ်အခုသူညွှန်ပြီလေငါမေးစီသွားမေးတော့ငါမေးစီသွားငါမေးဆိုရင်တော့လုံးဝတန်တရားဖြစ်စရာမရှိဘူးငါတောင်မှဒီတော့ပြေးဆုံးနေတာ
ngã mày bộ kia dòng nào bộ hốt được lý quay đâu mà bao người đã vì mẹ bao người nào ô mấy cái bao người nào mà hốt đã ngã mày gì đó mình được kia dòng để của chị này giải mày cái đó này mày đâu gì đó là mày đâu cái này biểu đi hey cái gì ngã ta rồi ngã thiên chỉ này đã ngã lấy về tận đi xí đấy bao nhiêu tận đi phía đó rồi thế quá ngã xí cô để xong bây giờ đã suy bán khai ye bây giờ sang được nợ đại sang được nợ đại là tập tính đàn đấy suy bán khai là thòng mấy đàn à ngã lì tu mà ngã ta này xí đó ô ta chỉ cả biến ta nghe cả anh xem mình ta chỉ mà biến số đó bia mi bia xí đó ta nghe mà anh xem mình số đó tu mà lại mi bia xí đó mi bia nợ bao ngã lấy xong bây giờ naအဲ့ဒါနဲ့အရှင်မင်းဆိုရင်တော့ဘာပဲပြောပြောဘင်းနဲ့ဆိုင်ဆင်းတာပေါ့။ဒါကြောင့်မို့ထိုက်တန်တဲ့ပစ္စည်းရပါစေတော့ဆိုတော့တသိန်းတန်တဲ့စနစ်ကိုမှပေးတာ။ဘင်းရဲ့မိဖုရားဆိုတော့ချမ်းသာတာကိုဒါကြောင့်ငါ1000တန်ပဲပေးတာ။တကယ်ပြန်ကြည့်တဲ့အခါမှာအဲ့လိုမဖြစ်သင့်ဘူးတဲ့။ပူဇာနေရ။ဆင်းရဲချမ်းသာနဲ့မဆန်ဘူး။ထိုက်တန်တဲ့ပုဂ္ဂိုလ်ကထိုက်တန်တဲ့ပစ္စည်းပဲရတဲ့တာပေါ့။ငါကအဲ့လိုမပေးဘဲနဲ့ဘယ်လိုက်သလိုဖြစ်သွားတာ။ကြည့်ရောအတော်ကိုပြည့်စုံလုံးပါလေဒီလိုပြည့်စုံတဲ့တရားကိုဒီပုဂ္ဂိုလ်ဟောခဲ့တာတရားလောင်းတကယ်ရှိကြလို့ပေါ့ဒါကြောင့်မို့တဲ့ငါလည်းတန်တရားရှိတယ်တဲ့တကယ်ဆိုငါကကိုရုဓမ္မကိုရုတိုင်းမှာနေတဲ့လူတိုင်းကျင့်သုံးတဲ့တရားကိုငါကျင့်သုံးပါရဲ့နဲ့ဘာဖြစ်လို့ဘယ်လိုက်မိတာလဲဒါကိုကငါတို့တန်တရားဖြစ်စေတာဩမေတော်ကြီးရဲ့ဘယ်လိုက်ကျင်တဲ့စိတ်နဲ့ပေးတာမှမဟုတ်တာပြီးတော့ကိုပစ္စည်းလေကိုပေးချင်ပေးမှာပေါ့ဘာမှတန်တရားရှိစရာလိုလို့လေမင်းတို့ကသာမလိုဘူးပြောတာတဲ့ငါလုံးပြီးသွားပြီကန်ကြည့်အပြစ်ကိုကျူးလွန်တာမဟုတ်ဘူးအပြစ်ကျူးလွန်တယ်ထင်တာဒါဆိုမေးမှာပေါ့ကိုစားမဖြစ်ဘူးလားအဲ့ဒီတော့ကိုစားဖြစ်တယ်ဒါပေမဲ့ဒီထက်ပိုကောင်းအောင်ထိတ်တော့တစ်ခါပဲကိုစားဖြစ်တာနောက်မှလုံးဝမဖြစ်တော့ဘူးပြင်လည်းဒီတိုင်းပဲရန်တမ်းပြီးမဖြစ်တော့မေတော်လည်းဒီတိုင်းပဲဖယ်လိုက်ပြီးမပေးတော့တခါတော့မှားတယ်ဒါနဲ့ကွာငါကိုငါပြေးစုံတယ်မထင်တဲ့အတွက်ငါထက်ပြေးစုံတဲ့လူဆိုတော့မင်းသွားလိုက်မေတော်ကြီးတော့သွားမှာပေါ့မေတော်ကျင့်တာဘာလဲတူတူပဲဗျာပါဏာတိပါဒဝရမဏိအာရိဏနာဝရမဏိငါးပါးသီလပဲဒါပဲကျင့်တာတူတူပဲတဲ့ဒါပေမဲ့ငါထက်ပိုတော်တဲ့လူရှိတယ်တဲ့အဲ့ဒါကတော့ဘင်းရဲ့မိဖုရားသူစီသွားသူကလေကိုချင်းတရားသိကောင်းတာငါဆိုအားတော့အားကြတဲ့လူမျိုးနော်ချွေးမကိုသဘောကျတာကိုချင်းတရားကောင်းတာကိုအကောမဟုတ်ဘူးအိမ်ပေါ်တက်မှာကိုမကြိုက်တဲ့ကြောက်မရှိတယ်အခုကြီးချွေးမကိုအားကြတာငါတဲ့ပိုပြီးကိုချင်းတရားကောင်းတယ်အဲကြောင့်မို့သူ့စီကိုသွားပြီးမင်းတို့မေးကြည့်လိုက်တဲ့အဲ့ဒါနဲ့ဒီပြစီသွားပြန်ရောဒီလူတွေကလိုချင်တာကိုဗျဒီလောက်ဆိုတော်ပြီးတော့မလိုချင်ဘူးနိုင်ငံနဲ့လူမျိုးကောင်းစားဖို့ဆိုရင်တော့ပြည့်စုံတဲ့ကိုချင်းတရားရှိကိုရှိရမယ်သိလဲသိရမယ်ဒီလောက်နဲ့ငါတော်လို့မရဘူးအကုန်လိုက်မေးတာအဲ့ဒါနဲ့မိဖုရားစီရောက်သွားတယ်ဘာလာလို့တာလဲမိဖုရားချင်းနဲ့ကိုချင်းတရားသိချင်လို့လာမေးတာပါဟဲ့မင်းတို့ကသာကိုချင်းတရားပြည့်တယ်ထင်တာငါကကိုချင်းတရားပြည့်တယ်လို့မထင်ဘူးဘာများဖြစ်လို့လဲမိဖုရားရဲ့ပြောမှာတော့ရှက်စရာပေါ့ဘင်းနဲ့အတူအရှင်မင်းသားတိုင်ခံလှည့်လဲတဲ့ခါမှာအရှင်မင်းသားရဲ့တင့်တယ်မှုကြည့်ပြီးတော့ငါယောက်ျားသားတည်သွားရင်ငါကသူ့ရဲ့မိန်းမဖြစ်မှာပဲဆိုတော့ဒါကဖြစ်မိတာပပလေးနော်ပပလေးဘာမှမဟုတ်ဘူးငါကကြိုက်တယ်လို့ပြောတာမဟုတ်ဘူးငါယောက်ျားတည်သွားရင်သူကဘင်းဖြစ်မှာသူ့ရဲ့မိန်းမငါဖြစ်မှာပဲဒါလေးပဲတကယ်ဆိုရင်စဉ်းစားကြည့်ငါတို့ကငါးပါးသီလကိုစောင့်တည်တာအဲ့မှာကာမေတုမိစ္ဆာဆိုတာပါတယ်မလုပ်ရပါဘူးဆိုဘာဖြစ်လို့ငါတွေးမိတာပါလေငါကလည်းအားမရဘူး
အဲ့ဒီအချိန်ကစပြီးတော့အော်ငါလည်းမှားခဲ့ဖူးတယ်ဆိုတာငါမှကိုစားရှိနေတော့လေငါသီလပြည့်စုံတယ်ငါမထင်ဘူးအော်မိဖုရားရေသွားကျူးလွန်တာမှမဟုတ်တာပြီးတော့သူမိတ်မှဖြစ်သွားတာလည်းမဟုတ်ကမေသူမိတ်ဆိုတာကျူးလွန်လိုက်တာလည်းမဟုတ်ဒါကြောင့်အပြည့်ဆိုတာမရှိပါဘူးဒါကြောင့်မို့မိဖုရားချင်းတဲ့ကိုချင်းတွေကပြောပါငါးပါးသီလပဲအခုဆိုရင်တောက်ချရသွားပြီရေးတာတူတူပဲဒါပဲဒါနဲ့တဲ့ငါမပြည့်စုံတာမှန်ပေမဲ့လို့ပြည့်စုံတဲ့လူတယောက်တော့ရှိသေးတယ်တဲ့ညွှန်လိုက်တယ်အရှင်မင်းစီကိုသွားတဲ့သူကကိုကြီးတရားသိကောင်းတာအဲ့ဒါနဲ့အရှင်မင်းစီရောက်တယ်ငါးပါးသီလတစ်ခုယူဖို့အတွက်ကျွန်တော်မျိုးတော့လွယ်လွန်းလို့ဘုရားရှိသွားရပြီလို့တွေ့တာလေသူတို့ကြတော့ဘလောက်ခက်ခဲလိုက်လဲဟောသူပြောသူများလို့ပစ္စည်းများတော့လေတန်ဖို့မထားတာအခုလေတားရှားတာလေဒါပဲငါးပါးသီလကြီးပဲဒါပေမဲ့ပိုပြီးတိကျတာလိုချင်တယ်ဘာဖြစ်လို့ပိုကောင်းရတာလဲအဲ့ဒါသိကျင်လို့လိုက်ရှာတာကျွန်တော်တို့နေတဲ့ကြားနေလို့မသိဘူးပါဏာလေးပါဒဝေဒမလေးဘေးကမဆိုင်ဘူးပါဏာလေးပါဒဝေဒမလေးသိခါပ္ပတ္တမတရားမချင်းရိုက်ပြီးတော့တန်ဖို့မထားတာတော်တော်လေးမလွယ်ဘူးဒါကြောင့်မို့ဆရာတော်ပြောသလိုပဲမင်းတို့ကသမင်နဲ့တူနေပြီသမင်ကတောင်ပေါ်တက်ပြီးတော့ညက်ကိုသက်စားတာကံကောင်းကြတော့မြက်နူးနူးလေးတွေတွေ့တယ်ပြီးတော့ဒီတဲ့ကံကောင်းတာကဗရမ ्या နေတယ်တွေ့ဟိုမြက်ဆိုတာစားစရာတစ်ခုနေနဲ့ပဲတန်ဖိုးရှိတာလေ30နဲ့တန်ဖိုးရှိတာမဟုတ်ဘူးဒါပေမဲ့တဲ့သူတို့မှလက်ပါလာပြီးတော့ထောက်ဝဲရတာယူဖို့မဟုတ်ဘူးတဲ့စားပြီးပြန်သွားကြတာတကောင်းမှဗရမ ्या မယူဘူးတဲ့ဒီတိုင်းပဲတဲ့သာသနာဆိုတဲ့တောင်ပေါ်တက်ပြီးတော့အစာသွားရှာတဲ့အခါမှာသီလသမာဓိပညာဆိုယတနာတွေ့တယ်မယူဘဲနဲ့ပြန်ဆင်းသွားကြတာသတိထားဖို့ပဲနော်အခုလည်းကြည့်ဟောဘုရားယူစရာအများကြီးရှိတယ်ခပ်ပေါ်မလုပ်နဲ့တရားကိုခပ်ပေါ်လုပ်ရင်ဘဝနဲ့ခပ်ပေါ်ဖြစ်သွားတာတရားကိုလေးလေးနက်နက်လုပ်ရတယ်ဘဝပူလေးနေတာပေါ့အခုအင်ရှင်းမင်းညွှန်လိုက်တာသူစီကိုသွားသူကပူပြည့်စုံပါလေအဲ့ဒါနဲ့အင်ရှင်းမင်းစီကိုသွားတောင်းတာပေါ့လောက်ပြန်ပြီဒီကောင်တော့ခက်ပြီငါလည်းပဲငါသီလကိုငါတန်တရားရှိနေတော့မယ်ခက်ပြီဒီနိုင်ငံမှာရှိတဲ့လူတွေကတန်တရားကြီးပဲခက်ပြောပါအောင်ဗျာဘာတန်တရားတော့တရက်ကွာငါကိုစီကငါခါစားကိုသွားတာငါခါစားကိုသွားတဲ့အခါမှာငါကိုနဲ့ငါတူတူအိတ်မဲ့ဆိုရင်တဲ့ငါရဲ့နှင်းတန်းကိုဒီထက်ဥမှထားတာငါချက်ချင်းပြန်မဲ့ဆိုရင်တဲ့ယထာထဲမှာထားခဲ့တာတရက်ကြတော့ကွာငါကိုစီသွားလဲတဲ့အခါမှာငါချက်ချင်းပြန်ဖို့ပဲအဲကြောင့်နှင်းတန်းကိုယထာထဲမှာထားခဲ့တာငါရဲ့အလုပ်သမားတွေကလည်းသိတယ်ချက်ချင်းပြန်မဲ့ဆိုတော့အဲ့ဒါသူတို့စောင့်နေကြတာပေါ့ဒါပေမဲ့ကွာမိုးကရွာရောငါစိတ်ပူတော့လေမသွားကိုတားတာနဲ့ဘေးအမိလည်းပါမှာပေါ့ငါမသွားဘဲနဲ့အိတ်လိုက်ရတယ်ငါမနဲ့ထွက်လာတဲ့ခါမှာငါကိုလေသူတို့စောင့်နေကြတာမိုးဆိုရင်တနာလိုက်တာငါမှားတာငါပိုင်ရှင်ဆိုပြီးတော့အလို့သမားတွေပေါ်မှာငါမတရားလုံးမိသလားဆိုတာတန်တရားရှိနေတယ်တဲ့။အိုးကောင်းလိုက်တာကျွန်တော်မျိုးတို့နိုင်ငံမှာလေဒီတရားမနာဘူးလားပြောတာဘူး။နေတိုင်းကိုရိုဓမ္မခါတော်နေဆိုတာနေတိုင်းဦးဇင်းတို့အခုဆိုရင်အသက်45နှစ်ရှိပြီ။ဦးဇင်းတို့ဘဝမှာ45ခါကြုံပြီ။ဒါမနာဘူးလားမသိဘူး။ဘယ်လောက်စာနာလဲ။မှန်တာပေါ့သူကအင်ရှင်မင်းသားတစ်ချိန်ကျရင်ဘင်းဖြစ်မှာပဲ။တွေ့ရင်တော့သူကကြုံပေါ့။မှန်တာပေါ့ကိုလိုသမားကိုကြုံလို့တွေ့ရင်အလိုသမားကြုံဖြစ်သွားမှာပေါ့။ကိုလိုသမားကိုမိသားစုလိုတွေ့ရင်အဲ့လူအလုံးကမိသားစုဖြစ်လာမှာ။မတရားမလုပ်ချင်ဘူး။ငါ့ကိုအကြောင်းပြုပြီးတော့သူတို့မိုးဆိုသွားတယ်တဲ့။အဲ့ဒီမိုးလေးဆိုတာကိုတောင်မှစိတ်ပူတာကျွန်တော်မျိုးတို့နိုင်ငံမှာလေအဲ့လိုသာစိတ်ပူခဲ့မဲ့ဆိုရင်ဘာမှပြဿနာတက်မှာမဟုတ်ငါးပါးတည်းယူကြတာပဲလေပြောခြင်းလုံးလို့ဒီနေ့တမင်ကိုပြောတာတခါမှပြောဘူးဒီနေ့ကတော့ပြောမှပြင်မှာမပြောလို့မဖြစ်တော့ပြောကိုပြောမှာဒီတည်းကမရှိမို့ရှိတယ်နာကြည့်တော့ဟောလာမကြည့်ပေါ့နော်ရှိတယ်တကယ်ရှိတယ်ငါစစနိပတ်မှာမာတာလေ
Kuru Rama Zad, Sadokua. I was a gone. Nali, Nabadilla, Julia Biola, Nagata, Gong, Jenny, Na, Luriboma, Macondo Piedara, Canchi. Lose the book with Biomabo, Kugomo, Kugon, Mia, Dumia, Gomo, really. Not la Bison, Dumia Bison, go Pibiama, Bo, Fabio Adagiera. Did you ever Adam Giabu, Daniel Dura? Ah, the Lama. Champion and Panadi Bata, Shibia, next movie. The Arena Namsan coming without Ramsan, Dura Midamsan, Panadi Bata, Shibi the bone feeder. Panadi Bata Shibia Pano, Pame, Sime, Jamen, Neme, Pin, Tame. You say that Chechen Pan Chechen Dana. Luja Miabu. Oh, Ulu Ajin Blom. Payare, Yare, Nayare, Siare, Pin Yetare. I'm you. Tajamu. Naga. Kojindia, counted that Yoda. Adi Kojindia Poma. Based on Michida, Nagunga, than their Shida. Tajam Haram, the Pigeon Boo. Hey, my Bido may have Piama, piece of a people. Tabe, Avadinami. Tabi made Mapunen or Nante, Kojindia, Counted Shidi. A Korea made him, Manyomo. Purohi. Purohi. Purohi, Palilu, Yamalo, a chambe. Being a chambida, a shimida or chambida. A chambe, or Chana Bida Mobu. Chama Bida. Had I a chambe or a book, a champ. Day Biolum, Behama Biolomo, Daniamo, a Kajan Bono. Tamago, the mother and Yokan Mishida, Niama. Tamam blue. Yamale. The Biambio. Tadana Bulong Suda. Tamago, the mother and Bioma. I go the load about, do the load about. Tago Dama Biobo, who know, don't do something today. Padana Bura, Padana Tabana, Mabiamu. A Guji, a chambi. Being a Jimila or chambi. Nanya blow chom. Talking at that. Oh. As a blow chomle. Pido blue sesame. A content bidder. Purosi do. Nalebe. Maybe some boo, can't you? Ah, heavy, dinner and model. Based on the day, Jimmy, based on the machine wood, but going Yara, Pamia Pilo Lebia, eating a Bobia made. Being a Casabo, so we don't. Ah, Lara. Hello, Lara Jemare, the Tadasi. So like that, the Tazura, Mita Grammo, Yinka de Yata, you know the woman of the Tabacora. Mina Yata, Mina Dora, Mita, Lesson at one, Lesson, who Yatazura, Mina Gadiata. Adan Lama Dudo, hey, Diet La La, the two duel, Lodara, but the Duma Lodara Mobu, the Yanning and Lesson Bidara, the two be my lay. Being with Wasadama. Hello, Jarekama. A jambi, a manga, Senare. Ah, oh, maybe. Una dina Dwarekama, Kekere. Being Ali, dear time, being gone my way. Say good Emma. Talibe. Adan and Nano. Being Alebia, Siamo did like that. Gone on a Yatariado, but do you beam the Senado? Say our people say good. Adan and Nano Yabba, what if you know? Say I do it. Jima Yata. Oh, why? Who's not? Ha, a jam on the board. I ordered the Chamo Boo, Mamma who the Pidla. Jama busy woman, Lugin Kerali. What a Jama bet again. Pabilo Lugin Kera. To Miago, be my busy. Go a Pabilo Lugin Kera. A pibe. Nali, Nabadilama, Adina and a decabo, Sabi buying it. Papilo Mian to me busy. Lugin say, can I polidale? And I will mamma Gina die. Nadilama Bizo, Chena. General Nangamos and Yamia Lugina. While Lugin, how can it? Capari. That Piana Hobuno, Tanaba Calama. Even the woman, the Luna do by Kujania, Piama with the devil. Koji, do me a busy. Lugin said it to Chedive. Now being common. Being a cabin of Dumu. I'm Lujimu, but too good to be ready. But baking it at the Lugin, BBC, but then over good. I'm a being a meow, you can. Without Julia,
ngã xây thêm mà đi cú thị xây thêm mà cha bố đấy cái trong ngã đi là mấy người bắt chúng mà lên xe gì pi ra pi ba anh này pi ra bỏ đi tụi lên ngã ba đi là ai bố giờ này là sen mà này đi đấy mình qua ngã để xây cha để lụt đi đi đấy ai đi lụt gì đó bữa sau nè bé chào tôi là tôi là chu tay mà mì xin thà nào biểu là chu tay mà rồi tôi kia cả đông độအခုဆိုမီစင်းဌာနမြေတွေကိုလိုက်တိုင်းတာလေဘယ်နှစ်ပေရှိတယ်ရှင်းနေတော့ဘယ်နှစ်ပေတောင်နှမြောက်ဘယ်နှစ်ပေဗာလေးအဆုံးထွက်တယ်အကုန်လုံးလိုက်တိုင်းရတာကျိုးတိုင်းအမတ်တဲ့တရကြတော့ဘင်းရဲ့အမိတ်နဲ့လဲတွေကိုလိုက်တိုင်းရတာအဲ့တဲ့ချိန်မှာတဲ့လက်ပိုင်ရှင်ကကျိုးတစ်ဖက်သူကကျိုးတစ်ဖက်ကန်တယ်တိုင်းတဲ့အခါမှာဘင်းပိုင်မြေလည်းရှိတာ哦နိုင်ငံပိုင်လည်းရှိတာလေဆိုပါစို့ဒီဘက်ကနိုင်ငံပိုင်တယ်ဆိုရင်ဟိုဘက်ကပြည်သူပိုင်ပေါ့ချင်းချင်းဖန်ဖန်တိုင်းတော့နိုင်ငံပိုင်တဲ့ပစ္စည်းနဲ့သွားကတ်နေတာအဲ့ဒါနဲ့သူကကျိုးကိုဒီဘက်မှာကင်တာလက်ပိုင်ရှင်ဟိုဘက်မှာကင်တယ်သူလေကျိုးထိုးထားတဲ့စူးခေါ်မှာပေါ့ထိုးပြီးမှတိုင်းရမှာကိုအဲ့ဒါနဲ့ဘယ်နည်းထွင်ကောင်းမလဲသူစဉ်းစားတာဟာဒီဘက်ထိုးရင်နိုင်ငံမှာပစ္စည်းကိုခိုးရရောက်တယ်တကယ်လို့သာပြည်သူဘက်မှာထိုးလိုက်ရင်နိုင်ငံတော်ကိုပြည်သူပစ္စည်းမတရားလုပ်ပြီးတော့အားရရောက်တယ်မထိုးဘူးကွာအလဲပဲထိုးတော့မယ်အလဲမှာပစုံလုံးတွင်းရှိတာသူနောက်ထောင်ကြည့်သေးတယ်ဘာသာမှမကြောက်တော့ထိုးပါဘူးထိုးလိုက်တာကလစ်လေးတန်ကြတော့ဟဲ့သွားပြီလားမသိဘူးငါတန်တရားရှိခဲ့တာတဲ့ဒါကြောင့်ငါလည်းပဲသီလလုံတယ်လို့မထင်ဘူးရှာလို့ကိုတွေးမှာပေါ့ဒီလိုပုံပုံမျိုးဒါမြည်စင်းဌာနအဲ့ဒါစီပင်ပေါ့လူချင်းနဲ့ညလူချင်းနဲ့တော့ပြောရင်စီပင်သွားရတာလीအဲ့ဒါမျိုးဒါကြောင့်မို့တဲ့ငါသီလလည်းလုံမထင်ပါဘူးကွာကိစ္စမရှိပါဘူးပြောတာပြောပါပေါ့အဲ့ဒါနဲ့ပြောလိုက်တယ်ငါပါသီလပဲမင်းကွာငါထက်စိတ်ချတဲ့လူရှိတယ်ဘယ်သူတော့တထားထိတ်နဲ့နံပါတ်9တထားထိတ်ဘင်းရဲ့ယထာကိုမောင်းနေလူယထာထိတ်သူစီသွားမယ်တော့သူကလည်းကျွန်တော်လည်းမပြည့်စုံဘူးဘာဖြစ်ပြန်တော့ကျွန်တော်ဘင်းကိုကြိုပြီးပြန်လာတဲ့အချိန်မှာတနေရာရောက်တဲ့ခါမှာစိတ်ထဲမှာတိုးတိုးတန်တန်ဖြစ်တယ်တဲ့ဒီနေရာမတတ်မှုထင်ပြီးတော့နှင်းနဲ့ရင်းကိုအတန်ပေးတာရင်းကပြေးပါလေရောနှင်းနဲ့ပေးတော့ပြေးတာကိစ္စမရှိဘူးနောက်သွားတဲ့ခါမှာဒီနေရာရောက်ရင်ရင်းကပြေးပါလေရောတဲ့မှတ်ထားတာလေအဲ့ဆိုတော့လေကျွန်တော်တဲ့ရင်းကိုပင်မအောင်လုပ်သလိုဖြစ်သွားတာနှိမ့်ဆက်ရရောက်တယ်ပါဏာတိပါဒရှိပြီဒါကြောင့်ကျွန်တော်လည်းပဲသီလပြည့်စုံတယ်မထင်ဘူးဒါယထာထင်းဆိုရင်အခုခေတ်ဆိုရင်သမ္မတရဲ့ကောက်မောင်းတဲ့သူတွေပေါ့သူကနဲ့သူပဲလေပုံပါတယ်ဒါကြောင့်မို့ကျွန်တော်သီလမလုံးဘူးပြောတာပြောပါသူလည်းငါးပါးသီလပဲကျွန်တော်ထက်ပြည့်စုံတဲ့လူရှိတယ်တဲ့ဘယ်သူစီသွားမှာတော့အထေးတဲ့ရှစ်အထေးစီသွားတဲ့ကျုံနိုင်ငံမှာတားချလာတဲ့အထေးတယောက်ရှိတယ်ဒီလိုသမတိတ်ဖြစ်တာဒီလိုစီသွားပေါ့သွားပါလေအမတ်နဲ့ပုံနာရောလဲငါးပါးသီလလေးတစ်ခုသိကျင်လို့တတိစီရောက်တယ်တတိလည်းပြောတယ်ငါလည်းမလုပ်ဘူးဘာဖြစ်ပြန်တာတော့တရက်ကွာငါရဲ့လဲတွေကိုလိုက်ကြည့်တဲ့အခါမှာစဘာရမှဲ့ပြီးတော့လေဝင်းနေတာလှလိုက်တာတဲ့ငါကမေးပြီးခူးလိုက်ရောကိုလဲပဲနော်အိမ်ပြန်လာမှတတိရတယ်တဲ့အဲ့ဒီလဲကနိုင်ငံတော်ကိုအခွန်မဆောင်အောင်သေးဘူးအခွန်မဆောင်တဲ့ပစ္စည်းကိုပိုင်နဲ့သုံးရင်အပြစ်ရှိတယ်ကျွန်တော်မျိုးတို့ပြောတာ ਨੇ တူတူပဲအခွန်မဆောင်ခြင်းဘူးတဲ့လူတွေကဒါမှမဟုတ်လမ်းကြော်တော့လိုချင်တယ်သူတို့ပိုက်ဆံနဲ့ခင်ခံဘယ်သူမှမခင်ဘူးနိုင်ငံတော်ခင်ပြီအပြစ်ပြောလို့မပြီးတော့ပိုက်ဆံကြတော့မပေးချင်ဘူးအခုကြည့်အခွန်မဆောင်အပြစ်အများကြီးပဲမဆောင်တဲ့လူတွေမြင်နေကြားနေမှာပဲအခုကြည့်ရော
နိုင်ငံတော်အခွန်မဆောင်သေးတဲ့အတွက်ဒီပစ္စည်းတော့မရဘူးတဲ့ဟုတ်တယ်ဒီပစ္စည်းဆိုအခွန်ဆောင်မှတော့ရတာအယူသူများနိုင်ငံမှာဆိုရင်ဝယ်ပြီးဆိုတာကိုတော့မတော့ရသေးဘူးဒီပစ္စည်းကဝယ်ပြီးဆိုတာအခွန်တက်ဖြစ်တာပြီးမှတော့ဒါကြောင့်မို့ကျုပ်ကအခွန်ရှောင်လို့ဖြစ်သွားတာတဲ့ဒါအရိဏတာနဲ့ရှင်းပြပဲလေဒါကြောင့်မို့ကျွန်တော်လည်းသီလလုံးနဲ့မထင်ဘူးတဲ့ကိစ္စမရှိပါဘူးဗျာပိတာပြီးတော့ငါးပါးသီလပြီးတယ်ကျွန်တော်ထက်လုံးတဲ့လူတယောက်ရှိပါသေးတယ်တတိယညွှန်လိုက်တယ်ကိုတင်းချင်းမတ်တင်းချင်းမတ်ဆိုတာဗန္ဒာရေးမှုလို့ပြောရမလားသို့မဟုတ်လေယာစက်ပြေဝင်ကြီးလို့ပြောမလားမသိဘူးသူကြတော့စဘာတွေကိုရေးရတာသူစီလွှတ်လိုက်တယ်သူလည်းမလုံဘူးတဲ့ဘာဖြစ်လို့လဲဆိုတော့အခွန်ဆောင်ထားတဲ့စဘာပြီးတော့ပြည်သူစဘာဆိုတော့နှမျိုးရှိတာပေါ့စဘာကြီးရှင်နေတဲ့ခါမှာတဲ့မိုးကရွာရောအဲ့ဒါနဲ့စဘာတော့မမှတ်မိတော့ဘူးလေဘယ်ထက်ထဲမှန်းလည်းမသိယူပြီးလားမယူသေးလားမသိတကယ်လို့ပြည်သူထဲကနေတော့မသိလို့ထပ်ယူလိုက်ခိုးရရောက်တယ်အဲ့လိုမဟုတ်ဘဲနဲ့ပြည်သူတွေကိုကိုကမေးပြီးထဲထားလို့ပြန်ထည့်လိုက်မယ်ဆိုရင်လည်းပဲနိုင်ငံတော်ပစ္စည်းကိုမတရားလုပ်ရရောက်တယ်ကျုပ်ကလေဒီနှစ်ပုံတည်းကိုဘယ်ပုံတည်းကိုထည့်မိမှမသိဘူးတဲ့ကန်ကြည့်ရောရိုးသားလိုက်တာဒါကြောင့်မို့ကျုပ်လည်းပဲသီလလုံးတယ်မထင်ပါဘူးဗျာပေးပါအောင်ငါးပါးသီလပဲဒါပြန်နောက်တစ်ယောက်ရှိသေးတယ်သွားလိုက်အောင်အောင်14ယောက်ဘယ်သူစီသွားမှာတော့ဗျာတကားဆောင်တကားဆောင်အရှင်းကြည့်လိုက်တကားဆောင်ဆိုတာပညာမတတ်တဲ့တကားဆောင်လို့ရတယ်ဘာမှတတ်စရာမလိုဘူးတကားမှသာစောင့်နေလိုက်အဲ့သူတို့နိုင်ငံမှာကြည့်လိုက်နော်ဘယ်လောက်ထိလဲဆိုတာအစင်တန်ကြည့်လိုက်ဝန်ထမ်းတွေရောနိုင်ငံသားတွေရောပြီးတော့အောက်ချုပ်တဲ့သူတွေရောပြီးတော့အရာရှိလို့ပြောလို့ရတဲ့သူတွေရောအကုန်လုံးပြည့်စုံတာတကားဆောင်တွေသွားတကားဆောင်ကပြောတယ်ကျုပ်လည်းလုံးဝမထင်ဘူးဘာဖြစ်လို့လဲဆိုတော့ကျုပ်တို့နိုင်ငံမှာတဲ့ညနေကြရောက်ပြီဆိုရင်တကားပေးရတယ်တကားမပိတ်ခင်လေးမှာကောင်လေးနဲ့ကောင်မလေးနှစ်ယောက်လာတာကိုတွေ့လိုက်တော့ကျုပ်ကစိတ်တူပြီးတော့ပြောမိတာခင်ဗျားတို့ဗျာအလိုက်ကန်ဆုံးမသိမိမတယောက်နဲ့ရှောက်သွားနေရလားခင်ဗျားတို့ပြောချင်းတို့ပြောတာကိစ္စမရှိဘူးကျွန်တော်အလုပ်ရှုပ်တယ်အဲ့လိုပြောမိတာတဲ့ဟောပြန်ပြောတယ်အဲ့ဒါကျုံမိမမဟုတ်ကျုံညီမဟောဗျာကျုံမှားသွားတာကျုံမှားသွားတာရန်ကတော့ပြောမိတာကိုမူတာဝါဒဆော့ဆော့တူဖြစ်သွားတယ်ဒါကြောင့်မို့ကျုံလည်းပဲလုံးလည်းမထင်ဘူးဩပြောချင်တဲ့ဆန္ဒနဲ့ပြောလိုက်တာမှမဟုတ်တာမှားပြီးပြောမိတာပဲကိစ္စမရှိဘူးငါးပါးသာပေးပါနောက်ဆုံးတယောက်ကျန်တယ်ဒီလူစီသွားတဲ့ပြည့်တန်စာပြည့်တန်စာပြည့်တန်စာဝေဒလီယာသိချမ်းသာတာပဲဝေဒလီချမ်းသာတာကိုရာဇဂိုမှာရှိတဲ့လူတွေကသွားကြည့်တယ်ဘာဖြစ်လို့ဝေဒလီယာချမ်းသာတာနိုင်ငံတကာနေလာတာအခုခေတ်စကားပြောဆိုနိုင်ငံတကာပေါ့ဘာလာလောက်တာလဲဆိုနိုင်ငံကလည်းချမ်းသာတယ်ပြီးတော့အဲ့ဒီနိုင်ငံမှာစံပြအမျိုးသမီးတယောက်ရှိတယ်အမ်ဘာပါလီအဲ့ဒီအမျိုးသမီးကလှတော့အနည်းဆုံးအလှလာကြည့်ရကြတာတဲ့အဲ့ဆိုတော့နိုင်ငံတကာဝင်လာတော့ဝင်ငွေရများတာကိုချမ်းသာတာပေါ့ဒါကြောင့်မို့အမတ်တွေကသွားပြီးတော့မိမိသားမင်းကြီးကိုရှောက်တယ်ရှင်မင်းကြီးဝေဒလီယာသိစီကားတာပဲစီကားချင်းအကြောင်းထဲမှာတစ်ခုပါတဲ့ပြည့်တန်စာထားတာနိုင်ငံစီကားတယ်ချမ်းသာတဲ့လူမှလာတာစင်သာကလို့မရတာအခု prostate ကြို့တော့ဟုတ်တယ်အကောင်လုံးကိုကားဖြစ်ကောင်အဲ့ဒါနဲ့တိရိမာကိုထားတာလေပြည့်တန်စာတဲ့ဘေးလည်းမပိုင်ဘူးတထေးလည်းမပိုင်ဘူးမင်းသားလည်းမပိုင်ဘူးဘယ်သူမှမပိုင်ဘူးနိုင်ငံပိုင်သူသတ်မှတ်ထားတယ်တရက်ကို1000အခုပြည့်တန်စာကုလိုတိုင်းမှာရှိတဲ့ပြည့်တန်စာသူစီသွားပြီးတော့သူကလည်းပြောတယ်မလုံးမဲမထင်ဘူးဘာဖြစ်လို့လဲမေးတဲ့အခါမှာတရားမင်းကလေဒီပြည့်တန်စာရဲ့ကိုကျင့်တရားသိကျင်လို့မေုံပြောမယ်ပြည့်တန်စာကိုကျင့်တရားရှိလို့လား prostate ပြောတာမဟုတ်ဘူးပြောပြီးသားသူ့မှာဂုဏ်သိက္ခာရှိတယ်ဘင်းကကောက်ွယ်ပေးထားတာတာမန်လူနဲ့သွားလို့မရဘူးတစ်နေ့ကို1000ပေးနိုင်မှာရှင်ပြရင်တရုတ်စီမှာ1000တောင်မှသားလေးပါစက်ကူလာမပြောနဲ့လေစက်ကူကပေါ်ဝါရှင်စက်ကူရတာပဲနော်သူတို့စီမှာ
ငွေဆိုတာကတန်ကြီးတိတ်မြင့်တဲ့တန်ကြီး1000ပြီးမှတညအိပ်ရမှာလေ1000ယူပြီးသွားရင်တညအိပ်ပြီးမှနောက်1000ယူမအိပ်သေးပဲနဲ့နောက်1000သွားယူလို့မရဘူးဒါသူ့ရဲ့စီကံပဲတရကြတော့တရားမင်းကနေတော့လာစမ်းတာတရားမင်းစမ်းရတော့အောင်လေသီလပြည့်စုံလို့ဖြစ်မှာပေါ့ပတ်စံ1000လာပေးတယ်ကျောင်းနဲ့တညအိပ်ပါရတယ်အိပ်မယ်တညအိပ်ပါဆိုအိပ်မှရမှာလေပေးပြီးတော့ပျောက်သွားတာ3နှစ်ကြာတယ်တရက်မှပေါ်မလားသူကတညအိပ်ရမယ်ဆိုတော့မအိပ်ရသေးဘူးလေမအိပ်ရသေးတော့ဒီပစ္စည်းကပတ်စံပေးတာလူပစ္စည်းဖြစ်နေတာဟိုသူကခဏတာပိုင်ဆိုင်တဲ့မရလို့နေပဲရတယ်ပတ်စံပေးထားတဲ့လူနဲ့တညမရွနဲ့တခြားလူနဲ့တော့အရင်ကာမေတုဆာသာထိုက်တယ်သူထိုက်တာယောက်ျားပဲထိုက်တာမဟုတ်မိန်းမနဲ့ထိုက်တယ်ကာမေတုဆာသာကံအဲ့ဒါနဲ့ဗျာပတ်စံလေး1000နဲ့3နှစ်စားလိုက်ရတာအရင်ကဆိုတနေ့ကို1000ရတာလीအခုက3နှစ်မှ1000ရတာမွဲတေလန်သွားတာအဲ့ဒါနဲ့မထူးဘူးဆိုတော့နိုင်ငံတော်တရားရောက်သွားတာနိုင်ငံတော်တရားရောက်သွားရောလျှောက်တာပေါ့ကျမစီကိုလူတယောက်လာသွားတယ်ပတ်စံ1000ပေးသွားတယ်တညအိတ်မယ်ပေါ့တညမှမအိတ်လိုက်ရဘူးတဲ့အဲ့ဒါနဲ့ပဲကျမအခုမွဲတေလန်သွားပြီနောက်ထပ်အလုပ်လက်ခံတယ်လားလက်မခံတယ်လားနိုင်ငံတော်တရားရုံးကဆုံးဖြတ်ပေးပါတဲ့။အော်3နှစ်တောင်ကြာသွားပြီဆိုမှတော့လက်ခံတော့ရပြီပေါ့နိုင်ငံတော်တရားရုံးကဆုံးဖြတ်ပေးတာ။အဲ့ဒါနဲ့အော်မှန်ကန်တဲ့တရားရုံးဆိုတော့လေဟုတ်ပြီပေါ့တရားရုံးကထွက်လာပြီ။တို့တော့လှပေါ်ရတယ်ဒီအမျိုးသမီးရတယ်။ကန်းတဲ့လူကပုံနေတာ။အဲ့ဒါနဲ့ငတ်နေပြီလေ။သမင်းကတာပြောတာနော်။အဲ့ဒါနဲ့ငတ်နေပြီဆိုတော့ပတ်စံ1000ယူမယ်ကြံလို့ရှိသေးတယ်။တရားမင်းပေါ်လာတာ။အဲ့ဒါနဲ့ယူမယ်ကြံပိုင်ရှင်ပေါ်လာတော့ဟာခက်ပြီယူမယ်ကြံတဲ့စိတ်ကမတရားတဲ့စိတ်တဲ့အဲ့ဒါနဲ့တရားမင်းကတော့ပြောသွားတာပေါ့နိုင်ငံမှာရှိတဲ့လူတွေပြစ်တန်စာလို့သာရှင်းပြနေကြဒီနိုင်ငံရှင်းတဲ့အကြောင်းမရှိဘူးပြောသွားတာသူ့ဘလောက်ပဲပြောကျမကသူများစီကလူချင်းတဲ့စိတ်ပေါ်ခဲ့ပြီးတော့ကျမလည်းလုံနေမထင်ဘူးပြပါဗျာမလုံတဲ့ကိစ္စမရှိဘူးပြလိုက်တယ်5ပါးတိတာ5ပါးတိလိုက်ပဲအကုန်လုံးအားလုံး17ရက်အဲ့ဒီနိုင်ငံမှာရှိတဲ့လူတွေသေပြီးတဲ့နောက်မှာနတ်ပြည်ရောက်တယ်နတ်ပြည်ကိုပြည့်စေတဲ့ဘုရင်ငရဲဥဒ္ဓမှာပြည့်စေတဲ့ဘုရင်မဟုတ်ဘူးနတ်ပြည်မှာနတ်သားတွေပြည့်စေတဲ့ဘုရင်ဖတ်ကြည့်ပါနော်ရှိပါတယ်ကုရုဓမ္မဇတ်ဆိုတာနော်950ဇန်နိပတ်ဒုတိယအောက်စာမျက်နှာ936မှာဒီဇတ်တော်ရှိတယ်သွားဖတ်ပါနော်အဲ့ဒါကြောင့်နိုင်ငံတိုးတဲ့ဈေးချင်းပါတယ်ဆိုတဲ့စကားကိုသိပြီးမပြောနဲ့ကိုချင်းနဲ့အရင်ကောင်းကြည့်ကြည့်လိုက်တယောက်မှဟာဝယ်မရှိဘူးတိတ်အားကြဖို့ကောင်းတာပဲအေးပေါ်လေကိုမကောင်းတဲ့လူနဲ့လာတွေ့တာပေါ့အဲ့လိုပြောနေပဲဒီခါကျရင်ကို200ရောက်တယ်လို့ထင်တာပေါ့နော်မဟုတ်ပါဘူးကိုပြင်ဖို့စဉ်းစားတာမကောင်းတဲ့လူနဲ့နောက်ထပ်မတွေ့ချင်ရင်မကောင်းတာမလုပ်နဲ့တော့ကောင်းတဲ့လူနဲ့တွေ့ချင်ကောင်းတာပဲလုပ်တော့ကောင်းတဲ့လူနဲ့တွေ့ချင်ပါလေဆိုမကောင်းတာလုပ်လို့ရမှာလားဦးဇင်းတို့သာသနာမှာရေဝတီဆိုတဲ့နာမည်နဲ့ထင်ရှားနေတဲ့မြို့သမီးကြီးရောက်ရှိတယ်ကျွန်တော်လည်းပြောမှာဒီနေ့တော့ချိုးဝိနေရေဝတီမကောင်းတာလုပ်ပြီးတော့ကောင်းတာလုပ်ချင်တယ်သူရဲ့ယောက်ျားကနန္ဒီယမြတ်စွာဘုရားကိုပါရတိမှာကြောင်းလှူပြီးရေစက်ချတာနဲ့နတ်ပြည်မှာဗိမာန်ပေါက်တဲ့လူကခုမှလူပြည်မှာအသက်ငယ်နဲ့အလှူလုပ်နေတော့နတ်ပြည်မှာဗိမာန်ပေါက်နေပြီနတ်သမီးရဝင်လို့မရအောင်ရှင်မောင်းနဲ့မှားလိုက်တယ်ရှင်ဗျာလူပြည်မှာဒီဗိမာန်ပန်ရှင်ကိုပြောပါအောင်မြင်သေးပါတော့ဘာဖြစ်လို့တော့သူမသိရင်ဒီဗိမာန်ပန်ရှင်မရှိသေးဘူးတဲ့သူသိမှပန်ရှင်ရှိမှာတဲ့သူပန်ရှင်လာမှဒီတော့ဝင်လို့ရမှာတဲ့ဒါကြောင့်မို့သူ့ကိုသေဟက်နန္ဒီယသူ့ရဲ့မိမကရေဝတီအကျင့်မတူချမ်းသာလာရင်တူတယ်ဘယ်လိုလုပ်ယူရလဲဆိုရင်မိဘချင်းသဘောတူလို့ယူလိုက်တာနန္ဒီယကအလှူဒန်းရရောတယ်ရေဝတီကလှူတာလုံးဝစိတ်ဝင်စားဘူး
လူဖို့လာမပြောနဲ့လှဖို့ပဲစိတ်ဝင်စားတာအလှပြင်းနဲ့ယောက်ျားကလှနေကြိုက်မယ်မှန်တာပေါ့လောကီအာယုံကံကိုကြိုက်တဲ့လူကလှရင်ကြိုက်မှာပေါ့ဓမ္မဘက်လက်တဲ့ပုဂ္ဂိုလ်ကရုပ်လှတာတယ်စိတ်လှတာကိုကြိုက်တယ်ဒါပေမဲ့မိမကိုညှိလို့မရဘလို့မှညှိလို့မရတော့ဗျာကိုလုံးဆရာရှိတာလောက်တာပေါ့လူဆရာရှိတာလူတယ်တရားကျင့်ဆရာရှိတာကျင့်တယ်နောက်ဆုံးသူတည်သွားတယ်နတ်ပြည်ရောက်တယ်လေဗိမာန်မေးတယ်လို့ရှိတယ်နတ်ပြည်မှာဗိမာန်ပေါင်းနေတဲ့ပုဂ္ဂိုလ်တရားနန္ဒီရလို့ပေါ့ဗိမာန်ပေါင်းနေပြီတကယ်လို့သူအပယ်ကျသွားရင်ဗိမာန်ပျောက်သွားရောလားကျဉ်းဖန်ဖန်ဗိမာန်ပေါက်တဲ့ပုဂ္ဂိုလ်သံမန်ပုဂ္ဂိုလ်မပေါက်ဘူးတတ္တာခိုင်တဲ့ပုဂ္ဂိုလ်မှာဗိမာန်ပေါက်တာလှူတိုင်းမပေါက်ဘူးလှူတိုင်းပေါက်လို့ဆိုရင်အဲ့ခွေးမကြီးကခွေးသားလေးကိုနှုတ်တိုက်နေတဲ့အခါမှာဗိမာန်ပေါက်နေရောပေါ့ရမလားမရဘူးဆွမ်းလောင်းရုံနဲ့လည်းမရဘူးဒါပေမဲ့ဆွမ်းကိုလောင်းတဲ့အခါမှာတရှိထင်ရှားဖျားကိုလှူတဲ့ပုံစံမျိုးတရားဆိုတကယ်ကိုရှင်သန်နေတဲ့ပုံစံမျိုးတန်ခါဆိုတာအခုလာတဲ့ဘုန်းကြီးတသက်မဟုတ်ဘူးရှင်မောင်လန်ရှင်မကတ္တဝါစရှိတဲ့ပုံကိုယ်တွေကိုမြင်ပြီးတော့လှူတဲ့ပုံကိုမှဗိမာန်ပေါက်တာသူကတော့ဘုရားနဲ့တရားတွေ့တော့ဗိမာန်ပေါက်တာပေါ့ဗိမာန်ပေါက်ပြီးသားပုံကအပယ်မကြဘူးလုံးဝမကြပြောတာမဟုတ်ဘူးဟုတ်ပြီနော်ဗိမာန်ပေါက်ပြီးတော့ဗိမာန်ရောက်သွားတာပေါ့ရှုံးမာလားဒီမိမကယောက်ျားသေးတော့လေသူအလှကြည့်မဲ့လို့မရှိတော့ဘူးပေါ့အဲ့ဒါနဲ့လေယောက်ျားလှူခဲ့တဲ့ဓမ္မယုံခေါ်မှာပေါ့မန္တတွေဓမ္မအကုန်ဖြစ်စီပြတာဘလို့လူလည်းမသိဘူးရှင်တို့ကျမလှူစရာအကြောင်းမရှိဘူးလာလူမခံတဲ့ဓမ္မယုံရှိနေရင်လူခံလာအောင်မှာပြီးတော့မန္တရှိနေလူခံလာအောင်မှာဖြစ်စီပြတာကန်ဆိုးတော့လေနာတာရသူလာခေါ်တာနာတာရလာခေါ်တာပျော်နေနဲ့နာလာခေါ်ရဆိုတော့နတ်ပြေခေါ်သွားရှင်လက်နော်နတ်ပြေခေါ်သွားသူရယောက်ျားနဲ့တော့တွေ့တော့အဲ့ဒါကျမယောက်ျားအခုတို့လုပ်ပြီးတော့ကုသိုလ်အကျိုးပေးရနေရာမှာနေချင်လို့မရဘူးပြပေးတာကုသိုလ်ရဲ့အကျိုးဆိုရှိတယ်ဒါပေမဲ့မင်းနဲ့မထိုက်တန်ဘူးပြတာကျမကိုထားခဲ့ပါကျမထားခဲ့ပါမရဘူးမင်းသွားမယ်နေရာကငရဲသွားငရဲကိုအရှင်လက်ရောက်တာသူများလှူနေတဲ့အလှူကိုလည်းဖြစ်စီတယ်အလှူကံပုဂ္ဂိုလ်ကိုလည်းစော်ကားတယ်အဲ့ဒီချိန်ကလေယေဝတိကဘုရားပွင့်တဲ့ချိန်မှာဟိုစော်ကားခံတဲ့တန်ခါထဲမှာရဟန္တာမပါဘူးထင်လားအဲ့ဒါကြောင့်မတူတဲ့အကြောင်းနဲ့တူတဲ့အကျိုးမမျှော်လင့်နဲ့အဲကြောင့်ကောင်းတဲ့နေရာရောက်ချင်းကောင်းတာလုပ်ပါဘယ်နဲ့ဗျာမကောင်းတာကြုံကျင်တဲ့ပြောပြီးတော့ကောင်းတာမလုပ်ပဲမကောင်းတာလုပ်လို့ရမလားမရဘူးအဲကြောင့်အနည်းဆုံး၅ပါးသီလတော့လုံးပါ၅ပါးသီလကိုလူရဲ့ထင်သေးတယ်လေ၅ပါးသီလဒီနိုင်ငံနဲ့ပြောမှဆိုရင်နိုင်ငံတိုးတက်ကြောင်းတိုးတက်ဆိုချမ်းသာမှာပေါ့ဗျာဒါပဲလို့ဆိုနိုင်ငံငြိမ်းချမ်းတယ်နိုင်ငံငြိမ်းချမ်းတယ်နိုင်ငံနဲ့ပြောလို့အဲဆိုရင်တော့နိုင်ငံမှာရှိတဲ့ပုဂ္ဂိုလ်အသက်ရှိတာပေါ့အခုတတ်မှမတတ်လေးတည်ပြီးရင်နတ်ပြည်အနည်းဆုံးနတ်ပြည်ရောက်တယ်ပါအပယ်မကြချင်ဘူးဆိုလူတွေကလည်းအပယ်မကြချင်ဘူးဆိုပြောပြီးတော့ငါးပါးသီလကြောင့်မလုံးရမယ်ခုနလိုရေဝတီလိုမရောက်တာကံကောင်းရေဝတီလိုပုဂ္ဂိုလ်ရောက်သွားလည်းပဲကိုယ်သိမှမဟုတ်ပါဘူးအော်သိသွားပြီလားဒါနဲ့ပြီးသွားမှာကြောက်သွားတာကိုမကောင်းတာလုပ်တဲ့ပုဂ္ဂိုလ်ပြထားရမှာရောအကြည့်ခန္ဓာကမကုသိုလ်မဟုတ်ဘူးလေမကုသိုလ်ကြတော့ချက်ချင်းဖို့အကျိုးပေးတာကိုကာမကုသိုလ်ရူပကုသိုလ်အရူပကုသိုလ်ဆိုတာကာမဝိဘက်ရူပဝိဘက်အရူပဝိဘက်ပြီးတဲ့အခါမှာအချိန်ချားတယ်ချက်ချင်းမပေးနိုင်ဘူးဘာဖြစ်လို့အားနေလို့တတ္တတရားဘလောက်ပဲကောင်းပညာမပါဘူးပညာဘလောက်ပဲကောင်းတတ္တမပါဘူးတတ္တပညာတွဲပေမဲ့လို့အလှူခံပုဂ္ဂိုလ်ကမတတ်ရှင်းဘူးအလှူခံပုဂ္ဂိုလ်တတ်ရှင်းပေမဲ့လို့ကိုယ့်ဘက်ကစိတ်ကမပြတ်သားဘူးဒါဆိုအကျိုးကချက်ချင်းပေးဖို့မလွယ်ဘူးချက်ချင်းပေးတာဒိဋ္ဌဓမ္မဝိရိယအကျိုးတစ်ခုပဲရှိတယ်ဒါကြောင့်သူပြောတာရှိတယ်ဒီစေတနာခက်နိုင်ရမယ်နဲ့လှ
လူပဲဝတ္ထုတန်ရှင်းရမယ်တန်ရှင်းလို့ဆိုရင်းနေစေတာပြောတာမဟုတ်ဘူးနော်သမ္မာအာဇီဝနဲ့ရတဲ့ပစ္စည်းဖြစ်ရမယ်အဲဆိုကိုလူတဲ့ပစ္စည်းကိုကြည့်အောင်ဒီလူတဲ့ပစ္စည်းကသမ္မာအာဇီဝပါစေတနာထက်တန်ရဲ့လားထက်တန်လို့လူတာပေါ့ပြောပါလိမ့်မယ်ဒါဆိုရင်ကြည့်နောက်ထပ်တော့လူကံပုဂ္ဂိုလ်ကအနာဂံရန်တာဖြစ်ရမယ်ဒါနဲ့များသေးဘူးလေးနိရောဓသမပတ်မဟာဒါလူကံပုဂ္ဂိုလ်ဘက်ကဒါလူရှင်ဘက်ကဘလောက်ပဲလူရှင်ဘက်ကစေတနာထက်တန်ဘလောက်ပဲပစ္စည်းတရှင်းအလူကံပုဂ္ဂိုလ်ဖြစ်တဲ့အနာဂံရန်တာပုဂ္ဂိုလ်ကနိရောဓသမပတ်ထတာမဟုတ်ဆိုရင်ချက်ချင်းကျွတ်မပေးဘူးကာမကုသိုလ်ကအာနေတာမို့လို့အလှခံပုဂ္ဂိုလ်ရဲ့အကြောင်းတရားပြည့်စုံရတယ်ဒါကာမကုသိုလ်သမဏတာတာကိုဉာဏ်နဲ့အတိခါရီကစိတ်ပါဉာဏ်ရင်သူများမခိုင်ဘလို့ပဲဖြစ်နေအလှခံပုဂ္ဂိုလ်ဘက်ကနာဂံရန်တာဖြစ်နေပါစေအောင်နိရောဓသမပတ်ထတာမဟုတ်ဘူးဆိုရင်ချက်ချင်းကျွတ်မပေးနိုင်ဒါဆိုရင်ဗျာမကောင်းတာလုပ်တဲ့ပုဂ္ဂိုလ်လည်းချက်ချင်းကျွတ်မရကောင်းတာလုပ်တဲ့ပုဂ္ဂိုလ်လည်းချက်ချင်းကျွတ်မရဆိုတော့မကောင်းတာလုပ်တဲ့ပုဂ္ဂိုလ်ကချမ်းသာနေတယ်ကောင်းတာလုပ်တဲ့ပုဂ္ဂိုလ်ဆင်းရဲတယ်ဆိုရင်ကံပေါ်မှာတရားဝင်လာတယ်တကယ်လို့ဒါလေမတရားဖို့တရားလို့ချက်ချင်းကျွတ်ပြီးတဲ့ဆိုရင်လူတန်းကြောက်မှာဘယ်သူမှမလဲရဘူးမုဒ္ဒဝါဒကိုပထမဆုံးပြောတာစေတိယမင်းပြောတာနဲ့မြင်မျိုးတာမုဒ္ဒပြောလို့ဒါမြင်မျိုးပဲဆိုဘုံမနိုင်ငံလူကြမှာမဟုတ်ဘူးဆိုရင်တကူလုံးမမျိုးစေချင်ဘူးလက်ဘင်းလျော်ချမ်းသာဘယ်သူမျိုးလဲသိအောင်မျိုးသွားရင်မျက်နှာမသိတော့မျက်နှာမမြင်တော့ဘယ်သူမျိုးမှမသိဘူးလေတွေ့လားမုဒ္ဒပြောတဲ့ကောင်အမဲတကူလုံးမျိုးမျက်နှာမမြင်မှာဆိုမျက်နှာတွေတော့ချမ်းသာဟုတ်ကိုအဲ့မချက်ချင်းကျူးမပေးဘူးလေပဏာတိပါဒလည်းဒီတိုင်းပဲသူမြတ်အသက်တယ်ချက်ချင်းအသက်မခံရဘူးအာရိဏနာသူမြတ်ပစ္စည်းကိုယ်တယ်ကိုပစ္စည်းချက်ချင်းအခိုးမခံရဘူးဒါဆိုရင်ဘာဖြစ်လဲကံပေါ်မှာတန်တရားဝင်လာတယ်ဒါကြောင့်မတရားတဲ့ပုဂ္ဂိုလ်ကချမ်းသာတာပဲချမ်းသာတာကိုလေလူတွေကကံကောင်းတယ်မထင်နဲ့နော်လူတွေရဲ့အတွေ့အထဲမှာပစ္စည်းများဒီပစ္စည်းများတာကိုလူတွေအတွေ့အထဲမှာကံကောင်းတယ်ထင်တာအမှားအမှဆိုမာလီယာနိုင်ငံတို့ဒီမြတ်တိုက်စားတာပဲသိမ်ဘော်ဒီစီတက်လိုက်ဆိုရင်15တန်း30တောင်းတယ်ချတာပဲလေပစ္စည်းရတာအဲ့ဒါကံကောင်းတာလားလူတွေအတွေ့အထဲမှာပစ္စည်းပြည့်စုံတာကိုကံကောင်းတယ်ထင်တော့မတရားတာကိုမပေါ်လာတာသားတွေသမီးတွေမယားအတွက်သူ့အတွက်လောက်ကြနော်ကံကစောင့်ကြည့်နေမှမတင်နဲ့ခက်တာအဲ့လိုမတရားလုပ်တဲ့ပုဂ္ဂိုလ်ချမ်းသာတာမြင်နေလေတရားတာလုပ်တဲ့ပုဂ္ဂိုလ်ကကံပေါ်မှာတန်တရားဝင်လာတယ်ပြီးမယ်အာကြီးကံကအိုးကံနော်ညံကသာချက်ချင်းကျုပ်ပေးတာကံကချက်ချင်းကျုပ်မပေးနိုင်ဘူးနော်အဲ့ဒါကြောင့်ကြိုးစားကြစေခြင်းနဲ့အခုကုရုဓမ္မဆက်ဒီနေ့တော်တဲ့နေတာပြည့်နေတကယ်လို့သာဗမာနိုင်ငံစာတီထောင်ကြတဲ့ကဗမာနိုင်ငံလို့စဖြစ်တာကတော့နော်ထားတဲ့ထက်ပေါ့တနိုင်ငံလုံးစူးစီးလိုက်တာအဲ့ဒီချိန်ကြတဲ့ကတနိုင်ငံလုံးလူတိုင်း၅ပါးသီလသာရဲခဲ့မဲ့ဆိုရင်ဘာပြဿနာမတက်ဆက်ချင်မရှိရှင်ပြရေလူတိုင်းမြဲဖို့မလွယ်ဘူးဒါဆိုကိုမြဲဖို့လွယ်တယ်သူမြတ်မမျောနဲ့ကိုမျောနေတော့ဒီဘဝမှာဗျာအတိတ်ကပါလာတဲ့ကံကိုခံပေးစီတော့ပိဿုပံမှာလေမကောင်းတဲ့ကံယူပြီးတော့အနာဂတ်ကိုတက်မသွားနဲ့နာဂတ်ရှိတယ်မရှိဘူးမထင်နဲ့အမဲသေးကြည့်လေသေးကြည့်မရှိဘူးမထင်နဲ့အဲ့ဒီချိန်ကျမှရှင်ဘုရားဆိုတော့တရေဘဝနဲ့လာမချောင်းနဲ့နော်ဥစဉ်သေးကြောက်တယ်ရှင်ဘုရားပြောတာမှန်လိုက်တာရှင်ဘုရားထားပြီးကြည့်ပါဦးမလုပ်ပါနဲ့ကျေးဇူးတင်ပါတယ်လာလည်းမခေါ်ပါနဲ့ကြောက်နဲ့လည်းမဝင်ပါနဲ့တရေဘဝနဲ့ပြောတာကြောက်တော့ကြောက်တာပေါ့မှန်လိုက်တာဗျာအဲ့ဒါသူများတော့ပြောဥစဉ်လာမပြောနဲ့ဖက်နဲ့ဗျာသေပြီးနောက်ဘဝရောက်မှာမှန်လိုက်တာဆိုယူတာပဲဒီဘဝမှာကပြင်ကြပါဘာဖြစ်လို့ငါးပါးသီလတွေမလုံတာလဲစဉ်းစားလို့ကိုမရဘူးဘသူ့ကိုတတ်ဆက်လို့လဲဘသူပစ္စည်းခိုးရလို့လဲဘာလာဆက်လို့လဲဘာမတရားလုပ်ဆက်လို့လဲလူပဲဟာဒါပေမဲ့ဒီငတ်မှကြောက်တယ်ခွေးတွေလေတခါမှငတ်မှမကြောက်ဘူးအဲ့လူတွေကပဲငတ်မှကြောက်တယ်တော်ခက်တဲ့လူတွေကိုဒါကြောင့်ကိုချင်းတရားမကောင်းမနဲ့ကောင်းတဲ့အကျိုးမညွှန်လင်းပါနဲ့
အခုကုရုဓမ္မဇကုရုတိုင်းမှာနိုင်ငံသားအားလုံးငါးပါးတရားလုံးတယ်အဲကြောင့်မိုးကိုရွာစေခြင်းတဲ့အချိန်ရွာခိုင်းလို့ရတယ်ချင်းပြဖြစ်နိုင်ပါမလားမှန်ပါတယ်ဒီဘဝမှာတော့ဖြစ်နိုင်ဖို့မလွယ်တော့ပါဒီနိုင်ငံမှာဖြစ်နိုင်ဖို့မလွယ်တော့ပါမစင်စားပါနဲ့အခုမှစိတ်ကူပေါတော့ငါးပါးတရားဆောက်တည်ရုံနဲ့တော့လုံးမယ်ရမယ်သူတို့ကခေတ်ဆက်ဆက်ဘင်းဆက်ဆက်နိုင်ငံသားအားလုံးဒါကိုကျင့်သုံးခဲ့တာလေကျွန်တော်မျိုးတော့အခုဒုက္ခကြုံမှမလို့ဒိဋ္ဌံဝင်လို့ဝင်သစ္စာပြုလို့ပြုအခုမှစိတ်ကူပေါလို့ထားလို့တာလေအစားကလေးလောက်ကမဲ့ဆိုရင်မတရားပရောမှာဖြစ်လာမှာမဟုတ်ဘူးเนาะအဲဒါကြောင့်မတရားတော့လောက်တဲ့လူကတော့သူ့ကံနဲ့သူခံပါစေတော့ကိုတော့တရားတာပဲလုပ်ပြီးသွားပါဘဝမှာဒုစရိုက်ကိုလုံးဝမကျွလွန်ပါနဲ့ဘာမှတရားဆိုဒုစရိုက်ပဲလုံးဝမကျွလွန်ပါနဲ့အပယ်မကြခြင်းပြောတာပါရှင်ဗျာဒီအပယ်သွားပြီးတော့ဘုဒ္ဓအနေနဲ့သွားကြည့်ကြပါသေးတယ်ချားအဲ့နော်ဦးဇင်းတို့ဒီဟာသားလေးတကူဖတ်ဖို့တာပေါ့နော်ငရဲကြော်ညာနာမည်ကငရဲကြော်ညာဒီနေ့ကစမ်းမသိဘူးနော်ပြောပြီးသားနော်ဘုဒ္ဓပြောနေတာငရဲကြော်ညာတဲ့ကာဗျာလူတယောက်ကမௌဒ္ဒအကုန်လုပ်တယ်လူကြီးနဲ့ပေါင်းပြီးတော့မௌဒ္ဒလူကြီးနဲ့အကုန်ပေါင်းပြီးလုပ်တယ်ဒါပေမဲ့အောက်မှာရှိတဲ့လူတွေသူ့အမြင်ဆောင်မှာဆိုလို့လှူပြတယ်တဲ့လှူလဲလှူတယ်လှုပ်လဲလှုပ်တယ်ပေါ့သေတဲ့သေရောငရဲကိုစားရောက်တယ်သူကကုသိုလ်အကုသိုလ်နှစ်ခုကိုသူဟာတာပြောတာနော်ကုသိုလ်အကုသိုလ်ကုသိုလ်ကနတ်ပြည်အကုသိုလ်ကငရဲသူကလူကြီးနဲ့ပေါင်းပြီးမကောင်းတာလုပ်ထားတာဖြစ်တဲ့အတွက်ငရဲကြမဲ့ကံပါနေတယ်ဒါပေမဲ့အောက်ကလူတွေထင်သေးမှဆိုလို့ဒီမျိုးထင်မှဆိုလို့ကုသိုလ်လုပ်ထားလို့နတ်ပြည်ရောက်မဲ့ကံပါတယ်ပြီးတော့ယမမိတ်စီရောက်ယမမိတ်စီသွားမဲ့ခါမှာပေါ့အိုးငရဲပြေသွားတယ်လမ်းလေဗိမ္မာန်ရဒီဟောပေါ့မဟုတ်ရလှပလိုက်တာရွှေအောင်တမွင်းဝင်းနေတဲ့ပြီးတော့တဲ့လမ်းတစ်လျှောက်မှလေနှုတ်ဆက်ကြတာတဲ့ငရဲသမီးလေးတွေပေါ့လှတပါတာနေတဲ့တရုတ်တို့နှုတ်ဆက်ရတာနဲ့ဂျပန်တို့အစုံပေါ့သဘောကျလိုက်တာသဘောကျလိုက်တာဟာငါတို့လူပြမာတော့ကြာဖို့ခဲ့တာမရဒီလိုမဟုတ်ပါဘူးဘယ်လိုဖြစ်လို့ဒီလောက်ကောင်းနေပါလဲယမမင်းစရောက်တော့ယမမင်းမေးတယ်ဘယ်လိုလဲမင်းငရဲခံကျင်လားနတ်ပြည်သွားကျင်လားငရဲအတွေ့အကြုံတော့သူသိသွားပြီနတ်ပြည်ကိုသူသိကျင်သေးတယ်ကျွန်တော်နတ်ပြည်ကိုခဏပို့ပေးပါရတယ်ပို့ပေးမယ်နတ်ပြည်ဝင်ပါလိမဟုတ်ပါလေစုပ်ပြတ်တက်ကျိုးဆိုရလူရတယ်မျက်နှာရှစ်ခေါက်ချိုးနေနတ်သားရတယောက်မှအချိုးမပြေဘူးလေသူမျက်စိထဲမှာဟာလက်ပြတာလေချက်ချင်းပြန်ကျင်တာငရဲကိုနတ်ပြည်ဘာလို့မှာတော့ဒီတော့အချိုးမပြေတဲ့ပုံစံနဲ့ငါ့ကိုဆက်ဆံနေတာမနေဘူးဒါပေမဲ့ပို့ရတော့လဲပို့နေတော့သွားမယ်ပေါ့ငရဲမှာလည်းတရက်ပြတယ်နတ်ပြည်မှာလည်းတရက်ပြတယ်နတ်ပြည်မှာတရက်ကြားလိုက်တာမကုန်သေးဘူးလားမကုန်သေးနဲ့ကျွန်တော်သွားချင်းပြီအဲ့ဒါနဲ့တရက်ပြည့်တော့မိတာပေါ့မင်းပဲသွားချင်းတယ်ကျွန်တော်ငရဲတာပို့ပါဗျာနတ်ပြည်မသွားချင်းပါဘူးဘာဖြစ်လို့တော့နတ်ပြည်မကောင်းဘူးလားအိုးချက်ခေါ်ကျွတ်တဲ့မျက်နှာမမြင်ချင်ပါဘူးအမေနီဟောင်းတို့ချက်နေတော့တွေ့ချင်တာအေးမင်းသဘောပေါ့အဲ့ဒါလိုက်ပို့တာလေးလာရီခီးသွားတော့မှတွေးတဲ့မဟုတ်ကအခုတကယ်သွားမယ်ဆိုတဲ့ချင်းစုပ်ပြတ်တက်နေရခုနကတွေးခဲ့တဲ့ငယ်သမီးလေးတွေကဖိုးရွှေသမီးအခုတော့စားမယ်ဝါမယ်ဆိုတာကြီးပဲအဲ့ဒါနဲ့လိုက်ပို့တဲ့လူမေးတာပေါ့ဟာဘယ်လိုဖြစ်လို့တော့ချိုးအေးပြောင်းလိုက်တာခုနကအမင်းစိတ်ဝင်စားအောင်ကြော်ညာတာတဲ့တကယ်ကဒါမျိုးမဟုတ်ဘူးမင်းခံမှာဒါအဲ့ငယ်ကြော်ညာတော့ကောင်းတာပဲအဲ့တော့ကြာရင်လားတကယ်လက်တွေ့ရမကောင်းဘူးလူမိုက်တွေကအဲ့ငရဲကြောင်ညာဖတ်ထားလားမသိဘူးမသွားခင်တော့ပြောစရာကောင်းတာပေါ့သွားမယ်ဆိုပြောစရာမကောင်းဘူးအမှန်စောင့်နေရလေစားမယ်ဝါမယ်နော်ဒါကြောင့်ငရဲတော့မသွားကြပါနဲ့ဗျာကောင်းတဲ့ကုသကံလောက်ကြအနည်းဆုံး၅ပါးဒီလားလောရမယ်ပြီးတော့အများဆုံးကဒါနလောရမယ်မြဲဘဝတည်တာမြဘဝဒါနကျင့်မာကဘာဝနာ
ဘာဝနာကြတော့မနေ့ကမှကျင့်ရတာပေါ့နော်ဒီနေ့တော့ကုလဓမ္မဇက်ကိုစဉ်းတော့ပြောပြတာနိုင်ငံချမ်းသာတာနိုင်ငံတိုးတက်တာဒါနဲ့ဆိုင်ပါတယ်နော်တကယ်လို့သာဗမာလူမျိုးတွေပြောနေတဲ့တိုင်နိုင်ငံကိုချစ်ပြီးတော့နိုင်ငံတိုးတက်စေခြင်းနဲ့ဆိုငါးပါးသီလလေးတော့လုံပြပါဗျယုံရအောင်လုံပြပါအဲ့လိုမဟုတ်ရင်တော့ကောင်းဒီလိုပဲခံရမှာဒါလည်းမဟုတ်ဘူးဒါလည်းမဟုတ်ဘူးဒါလည်းမဟုတ်ဘူးစိတ်သက်ကြွသေခါလေးမှာလက်ပြေကလာခေါ်တာဒါလည်းမကောင်းဘူးဒါလည်းမကောင်းဘူးကာမအာယုံကကောင်းမကောင်းဆိုတာကိုသူကညင်းတာဟုတ်အခုလည်းဒီတိုင်းပဲဒါလည်းမဟုတ်သေးဘူးဒါလည်းမဟုတ်သေးဘူးကိုကျင့်တရားကိုဟန်ဆောင်ပြီးကျင့်လို့မရပါတကယ်စိတ်ပါလက်ပါနဲ့ကျင့်သုံးရတာဖြစ်ပါတယ်ဒါကြောင့်သီလမြဲပြီးတော့ဒါနများမယ်ဆိုရင်နတ်ပြည်ပြီးတော့သီလမြဲပြီးတော့ဘာဝနာပွားမယ်ဆိုတော့နိဗ္ဗာန်နော်အဲကြောင့်တရားချစ်ခင်သူတို့စင်များနေနဲ့မိမိတို့ဘဝရှင်သန်စဉ်ကာလလေးမှာကိုနေထိုင်ရာဒေသတိုးတက်ပြီးချမ်းသာငြိမ်းချမ်းအောင်ကိုကျင့်တရားကိုအကောင်ဆုံးပြည့်စုံဆုံးဖြစ်အောင်ကြိုးစားကြပါပါဏာတိပါဒအာဒိနာနာကာမေတ္တမေသဒ္ဒရာမုဒ္ဒဝါဒသုရမေယဆိုတဲ့ငါးပါးသီလကိုမကောင်းတဲ့ဟာကိုရှောင်ပြီးတော့ကောင်းတာကိုစောင့်ပြီးတော့ဘဝဖြတ်တန်းကြပါဒီလိုဖြတ်တန်းတဲ့ခါမှလည်းပဲခန္ဓာဉာဏ်ရောက်တရားများကိုจิตကြံကြုတ်ကိုအားထုတ်နိုင်ကြပါစေဒီလိုမျိုးจิตကြံကြုတ်ကိုအားထုတ်ပြီးတဲ့ခါမှလည်းပဲသစ္စာလေးပါးမြတ်တရားကိုပိုင်းခြားထင်ထင်သိမြင်ကဘုရားအစာရှိတဲ့အရိယသူတော်ကောင်းများမျက်မှောက်ပြုရဖြစ်တဲ့နိဗ္ဗာန်ကိုလင်းမြန်စွာမျက်မှောက်ပြုနိုင်သောသူတော်ကောင်းများဖြစ်ကြပါစေကုန်သတည်းဘုဒ္ဓသာသနံစီရံဒိဋ္ဌတုဗုဒ္ဓသာသနံစီရံဒိဋ္ဌတုဗုဒ္ဓသာသနံစီရံဒိဋ္ဌတုသာဓုသာဓုသာဓုဒီနေ့တို့တင်နာများအောင်ကိုချမ်းသာစိတ်ချမ်းသာကြပါစေ